ို်ြအားလုံးထိနာမေတာသမားပဲဝင်စားပြီးလောက်ပါပြီနော်ကငဦးစန်တထုံးစံအတိုင်းနမောတာ်သာနဲင့စားပြီးဖွင့်ကြရအောင်နမောရဟတော

နာနပကရဌာနိဗောဓိတာ नै ដ្ឋာ मुनिना अनन्ता नय ပဋ္ဌနာ वन्दे अनन्ता गोसरं इदा इय अनन्ता नय तमन ္ဍပထကျန်တော်ကြီး၌ मुनिना मुनि တွေ့တဲ့ဖြาศင်းသည်နာနပကရဌာနိ හේ တုအာရမဏသတိများစွာအကြောင်းရာမှန်သများတို့ကို ဩရိဒာနီသဗ္ဗညုတဉာဏ်တော်သာဖြင့်ဥစွာကြာနာသိပြီမလျာဝေနေသိစေတော်မူခဲ့ပြီအနန္တကောစရာဆုံးမရှိကုန်အောင်သိသည့်ဉာဏ်တော်ဤသာကျဆရာလေဖြစ်ပေတတ်သောတံအနန္တနယပဋ္ဌာနာမြောင်မြောင်ပေါ်ရေနှေဆောင်ကြွယ်သားជីကျင်းမြတ်မို့တော်ဗြဟ္မစန္ဒိုလ်ကြီးကို ဝန္ဒီတသက်တကကြုံကြွယ်စွာမို့ဂျုံလာသိခัยဥဖြံတရွေနှဲ့ချိန်လာစွာရှိကိုကရုပါဤမြတ်စွာဘုရားသာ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 စာမြင့်တော်ဘေးရောက်သွားပါလေစာမြင့်တော်စေသော ဒီနေရီအလေးကပဲဟောပဲကုလေဒီပဲကုလေကုဝဟောငါဒီနေရီမလျှောက်ပြောသွားတော်တော်ပြီးသွားပါလိမ့်မယ်အဲ့တော့စာလေးမသွာမီအာရဇရာလေးနေနော်ဝမ်းမြောက်ဝစကားလေးနေနေပြောပါမယ်ချိနမိတ်တာအတက်ကလေးလေးနေနေဆင်သွားအဲ့ဒါပြီးမှဒီပဲသွားဆရာရှိတာကိုသွားမယ်ဘယရှင်က မဝေါကနာဝိရာဒေထကဗာလောကကြီးထဲမှာလူစင်ဝင်လာတဲ့ပုံကိုမှတ်သမြသည်မဝေါကနာဝိရာဒေထမိမိအတွက်ရပိုင်ခွင့်အခွင့်အရေးကိုเลม लेस လွတ်စေရအောင်အပိုင်စုတ်ကံမိအောင်ယူထားလိုက်ပါဒီစကားလုံးကိုမှားတယ်မဝေါကနာဝိရာဒေထကဗာလောကကြီးထဲမှာလူစင်ဝင်တဲ့ပုံကိုမှတ်သမြသည် အိုမန်ရပိုင်ခွင့်အခွင့်အရေးကိုယူတတ်မှသားလျင်တကယ့်ကိုဒုံလဘာရခဲ့တဲ့ဒုံလဘာဖြစ်နေမဟုတ်စဉ်သားမှရိုရိုလူဘဝပဲဖြစ်နေရခဲ့တဲ့ဒုံလဘာကိုလည်းပတ်သက်ပြီးတော့ဒုံလဘာ၅ပါးဖယားရှေဟောကြားထားတယ်။အဲ့ဒီဒုံလဘာ၅ပါးထဲမှာမိမိတို့တန်တာမှာတကယ့်ဒုံလဘာ၅ပါးအပြည့်အဝရပြီလားမရဘူးလားဆိုတာအဲ့ဒီပေတန်တဲ့တန်းဒုံလဘာ၅ပါးအပြည့်အဝရရှိရင်တော့လောကမှာ ကိုရရှိတာတဲ့ဘဝသည်ဖယားအလိုကြအများဆုံးဖြစ်သောတွံလဘပိုင်းရှင်ပုဂ္ဂိုလ်တအူလို့ကိုကိုသတ်မှတ်အဲ့ဒီတွံလဘ၅ပါးလေးကိုနင်းနေတိအောင်ပြောမေးပေါ်ပြီးတော့အားကြဘုရားရှင်ကဘုဒ္ဓုတ်ပါတော်ပိုက်ခဝေတွံလဘဘောလောကသဗိမနုပသက်တာဘာဝဘောတွံလဘဘောတွံလဘပတ္တာပမ္ပတ္တိ ဘမစိတဘာဝတွံလဘောပတ္တမသဝနာတိတွံလဘံစုစုပေါင်း၅ပါးဘိကဝေတဲ့ပြိဋ္ဌာလေးပါရှစ်တဆဌသမီးတို့လောကသမင်မြဝတဲ့နဲ့တွေ့မြင်နေရဟောကအော်ဒီလောကကြီးချင်း၌ဘုဒ္ဓဥပါတော်ဖရာတစုပွန့်ထွန်းပူပေါလာရဟုဆိုတာတွံလဘောကဗာမြာစွာလွန်လေးပါလေတခါတည်းတွေ့ကြုံဖို့ဆိုတာအမ္မဒမာခင်းရပါတယ် တသမာတို့သောလောကမှာဘုရားတဆူပွင့်ထွန်းပေါ်ပေါ워서တဲ့အမတန်မှခင်းရင်လာလီတော်ကြောင့်တုံမေသင်တို့သည်ဣဒာအခုလိုလူပွားလူခန္ဓာကိုရက်ရှိတဲ့ပါရနာနဲ့ကြုံကြိုက်တဲ့အရှင်ကာကလာနဲ့အပမဒေနအပမရတရားလက်ကင်ထားပြီးတော့တမ္မာကိစ္စနဲ့မိမိတို့ဘဝပန္ဒရာခရီးအတွက်လှုပ်သင်လှုပ်ထိတ်သောကိစ္စရှိငင်မှန်သများကိုပန်ပါရေထပြည့်စုံအောင်လှုပ်ထွားကြမျက်စွာဖျား လောကမှာဘုရားတဆူပွန့်ထွန့်ပူပေါက်လာဖို့ဆိုတာအံတာမခရင်တယ်ခေရင်လာစွာသောဘုရားတဆူလောကကြီးချင်းမှာပူပေါက်တဲ့အချိန်ခါကာလမှာကိုကလူ့ဘွာလူ့ခန္ဓာရရှိထားရင်ကို့အတွေ့ရပိုင်ခွင့်အခွင့်အရေးမှန်သမျှတွေကိုအပ္ပမ ార တရားလက်ခံထားပြီးတော့ပြစ်စုပန်တွေ့ရောပန်ပရာတွေ့ရောအကောင်းလုံးအာမခံချက်ရှိအောင်အခွင့်အရေးကိုလက်မလော့စီနဲ့ကြိုးစားအားထုတ်လိုက်ကြပါဗျာ ဤတော့၎င်းမှာဘုရားသ습ပွန်းထောက်ပေါ်ဖို့အတွက်မေလောက်ခရင်သလဲမိခွန်းထုတ်เสียရှိတဲ့အာလုံပြไตတဲ့ဘုသူတရရှိပြီးသားပါ။အယအလောင်းတို့ကြီးတွေပါရာတရားကိုအဓိကထားပြီးတော့ပါရမီဖြစ်လာကြတဲ့ဘုရားအလောင်းတို့တတ္တာအဓိကဘုရားလောင်းဝိရိယကိုအဓိကရှင်းနိုင်တင်ပြီးတော့ဖြစ်ကျင်းလာကြသောဘုရားလောင်းကိုဝိရိယအဓိကဘုရားလောင်းဝိမန်တပညာပညာကိုအဓိကထားပြီးတော့ပါရမီဖြစ်ကျင်းလာတဲ့အလောင်းတို့ကြီးများကိုပညာအဓိကဘုရားလောင်း အဲ့ဒီဘုရားအလောင်းပဲမျိုးရှိတော့၃မျိုးရှိတယ်ဘုရားဖြစ်ဖို့စုပန်တဲ့အလောင်းတော်ကြီးတွေမှာ၃မျိုးရှိပါတယ်ပညာရီကဘုရားလောင်းရယ်တ္တာရီကဘုရားလောင်းရယ်ဝိရိယရီကဘုရားလောင်းပညာရီကဘုရားစုကိုပန်းထွာကြတော့အလောင်းတော်ကြီးများဖြစ်ခြင်းရတဲ့ပါရမီက၄တန်ရှိနေကဘာတသိမ်းတ္တာရီကဘုရားလောင်းတော်ကြီးများဘုရားသူစုဖြစ်ဖို့အတွက်ဖြစ်ကြရတာက၈တန်ရှိနေကဘာတသိမ်းတပြင်းသိုးသွားလိုက် ဝိရိယာဓိကဘုရားလောင်းတို့ကြီးများခရီးဖြစ်ဖို့အတွက်တိုက်မိတရွှဉဏ်တော်ကိုရဖို့အတွက်ဖြစ်ခြင်းရတာက၁၆တန်ရှင်တဲ့ကဘာတသိမ်းမှတ်မိပြီနော်အဲ့ဒီအလောင်းတို့ကြီး၃မျိုးထဲမှာဦးစိုင်းတော်ဂေါရမဗုဒ္ဓမြတ်စွာဘုရားကပါရိကာတော်ပညာဓိကဘုရားလောင်းဖြစ်တဲ့အထဲကြောင့်ဘယ်လောက်ပါရမီဖြစ်ရတော့၄တန်ရှင်တဲ့ကဘာတသိမ်းဟိုမိကိုရဲ့ဘုရားရဲ့အထုပတ်တကြီးကိုလည်းသိအောင်လုပ်ထားဖို့လိုတယ်ကိုရဲ့အမေဖြစ်ဟာဘာသူလဲဆိုတာကိုသူ့ဟာနဲ့သူ ဝွယ်ဝဲပြပြပြောပြတာဖို့လို့တဲ့အမေဘေကုမတိကြကြမသိဘူးကိုယ့်ရဲ့ကိုယ်ကိုယ်ရဖရာကုမဘာမှတိတိကြကြမပြောတတ်ဘူးဆိုရင်စံတော်ဝဝနဲ့ရံဝဝနဲ့လိုက်နေရတာတဘောမကြဘူးဒါနဲ့တိထုတ်ဖလို့အပ်တိတော့လေးသင်္ချေကဘာတသိမ့်ပါဏီဖြစ်ခဲ့ရတဲ့နေရာမှာလေးသင်္ချေဆိုတာတွေ့ရတာအမှန်တမ်းမခက်တယ်နော်သင်္ချာနဲ့ပြလို့မရတော့ဘူးဒီပြကဘာတသိမ့်ကိုပဲကြည့်ရအောင်ဘာတသိမ့်ဆိုတာဥစဉ်တော့မြက်စွာဘုရား ဒီဘေင်္ဂရာမြတ်စွာဘုရားရှင်တော်ရံမှဘုရားဆုပန်းတော်ရတဲ့ဘဝကစပြီးတော့ဒီဘက်တောင်၄သိန်းနဲ့ကဘာတသိန်းကြား။၄သိန်းရှိတာပါတာကဘာတသိန်းနဲ့ပြွတ်ကြားဆို။အဲ့ဒီ၄သိန်းနဲ့ကဘာတသိန်းကာလအတွင်းမှာပွင့်တော်မူခဲ့တဲ့ဘုရားပေါင်းစုစုပေါင်းဘယ်လောက်ရှိသလဲဆိုရင် ਤ ာရမန္တကဘာမှာပွင့်ခဲ့တာတနင်္ గర မြတ်စွာဘုရားမေဒင်္ గర မြတ်စွာဘုရား ਤ ရနေင်္ గర မြတ်စွာជីပင်္ గర မြတ်စွာဘုရားဘုရားလေးစုပွင့်တဲ့ကဘာကို ਤ ာရမန္တကဘာလို့ခေါ်တယ် ရ်ာစ်ွ်ပကတော်ပာ်တ်ကတ်လ်ကွင်ခ်မှာတကာမေတ်ကာတကသ်မသ်သ်က်ောက်မ်မ်မ််တမ်အပ်မာရသေ်ပောားမှပါလ်ပာစပင်နပပတ်သ်သအ်သသသတပတတ်ပကစတကသတပတပခ့်ဖသည်။ အလုံးစုစုပေါင်းဘယ်နှစ်စုရှိပြီနော်ဒါသရှင်တို့ဒါသရှင်တို့အလုံး29နဲ့9စုပဲရှိတယ်။နောင်ပွင့်လက်တံအရိမိတ်တရားပါပေါင်းမှနှစ်ကျိန်းနဲ့ရှစ်စုဖြစ်မယ်နော်။အဲ့တော့ဥဇဏတော်ဘုရားနိဒတ်ပြရိတ်ပန်းခေတာဒီမင်္ဂရာသရမန္တကဘာမှာဘုရားစုမပန်းမီဟိုဘက်ကဘယ်နှစ်စုပွင့်သွားတော့သုံးစုတနေကရာမေတံကရာတရနေကရာဒီဘုရားသုံးစုကိုဥဇဏတော်ဘုရားလောင်းဟာ ဆုံးမပါနဲ့ यार ဒီမြင်္ဂလာဘုရားရှိတော်ရဲ့မှာပန်းခေတဲ့အဲ့တော့ဒီမြင်္ဂလာဘုရားကနေပြီးတော့ဒီဂေါဏမဗုဒ္ဓရဲ့ရှေ့ကပွင့်တော်မူခဲ့တဲ့ကတ္တမဘုရားတိုင်အောင်ဆိုရင်ဦးဇန်တော်ဘုရားကပိနေစုမှီလိုက်တယ်နှစ်ကျင်းနဲ့ပေါင်းစုနော်ပုံဘက်မှာပေါင်းစုကမှီလိုက်ဘူးကိုကိုတိုင်မှာပေါင်းရင်တော့နှစ်ကျင်းနဲ့ခုံစုပေါ့နောက်မှပွင့်လာတာအရိမေဒိယဘာပေါင်းမှာနှစ်ကျင်းနဲ့ရှစ်စုလင်္ကာဘိတ်တွေလည်းရဟူကြမှာပါမဂရဝလင်္ကာတော့ပါတော့ကျက်ဖူးကြမှာပါ န채တုံးဘောရှင်တို့များတွင်ရှေးပြာနာမှာကွန်တေညနဲ့မင်္ဂလာမြတ်စွာသုမေဒသုသာတာဖုတ်တာဝိသဗုသုံးစုတဘာကကုတ်သင်္ဂောနာဂမနာကတ္တဘာတို့လောကသုံးဘောပွင့်တင်ရှစင်ပေရှန်ရာသာသနာသမယတုံးဘာနဲ့အရတော်လိုက်ရဟန်းဖြစ်ပြီးမှပါမှမသိတော့မကလေးဝမထင်တယ်မန္လဲဆရာတို့ရေးထားတယ်နော်စုစုပေါင်းရှေးကဒီမြင်္ဂလာဖျားကနေပြီးတော့ကတ္တဘာဖျားတက်အောင်စုစုပေါင်း30သုံးစုထင်းမှာ ဥဇလန်တော်ဘုရားအလောင်းသာသနာထေးမှာပပ္ပစိတဘာဝဒုံလဘစရိရဟပြည့်ကိုရခဲ့တဲ့ဘဝပဲဘင်းဘဝနော်ကိုဘဝနော်ကိုဘဝကျန်တဲ့ဘုရားသာသနာမှာရဟဘဝမရလိုက်ဘူးအဲအတိကပြောလိုတာကအဲ့ဒီလေးသင်္ချေတဲ့ကမ္ဘာတစ်သိန်းကာလအတွင်းမှာနှစ်ကျိတ်နဲ့ရှစ်ဆူလို့ပဲတွက်လိုက်အရိမိတ်တည်းရဲ့ပွင့်တော်မှုမဖြစ်ရဘုရားဥဇဏဗုဒ္ဓမမီလိုက်တဲ့တနေကရဘုရားကစပြီးတော့စူးစူးပေါင်း လေတန်ရှင်ကဘ네ာရတဲ့မှာပွင့်ကြပြီဖုရားဟာပွင့်ပြီယောပွင့်လက်တန်ယောပောင်းယံနှစ်ကျင်းနဲ့ရှိစုကဘာတဲ့တန်ရှင်ဖြုတ်ထားလိုက်ကဘာတန်ကို28နဲ့စားလိုက်ယံကဘာပောင်းဘေလောက်မှဖုရားတဆူဖျံမြချင်းဖုံးမကောက်မကြိုင်ပါနဲ့ဖျံမြချင်းတွယ်လေကဘာပောင်း3000ကျောလောက်မှဖုရားတဆူဖျံမြချင်းကြရတဲ့နော်ကဘာတန်ကို28နဲ့စားလို့ရှိရင်ဟုတ်လားကဘာပောင်း3000ကျောမှဖျံမြချင်းပါလေဖုရားတဆူပွင့်ရရောက်ပါတယ်ဒီဘဒ္ဒကဘာမှာဖုရား၅စုပွင့်တဲ့အမတကန်ကောင်းလို့ ဒါတော့မှဘုရားတဆူနဲ့တဆူဘယ်လောက်ကွာအောင်မင်းလဲ။ဦးဇင်တို့ရှေ့ကပွင့်တော်မူခေသာကသဘုရားနဲ့အခုပွင့်ခဲ့တဲ့ဦးဇင်တို့ရဲ့ဂေါတမဘုရားသာသနာဘယ်လောက်ကွာလဲလို့မေးရင်ဘယ်လိုပြောရမှာလဲ။ဟမ်ဘုဒ္ဓုတာအနေနဲ့လေ့လာစရာတွေများကြီးနော်။ဒီမှာပထမအတွက်အရှင်အမြတ်ပေါ်ပါတယ်။ဦးဇင်မပူပါနဲ့ကိုဂျွန်းလည်းလုံးဝမပူပါနဲ့။တိတ်တယ်ဦးဇင်မနေ့ကအာရမဏပြည့်စစ်တစ်ခုတည်းကနေပြီးတော့ဝှားပြီးမြေးပြလိုက်ပြီ။ဒီလောက်ဆိုအယတာတည်ရမယ်။သမုဒ္ဒရာထဲမှာဒီကရေတစက်ငန်းလဲဆိုဟိုဘက်ကငန်းကရေကလည်းငန်းမှာပဲ။ ई दान မှာမပူနေတဲ့ပထန်းကိုဒီလောက်ဆိုရင်ပထန်းအကြောင်းပေါ့နော်အဲ့တော့ဇာလန်လေးပါနိနေပါပါသိအောင်လို့ပြောပြမှာအဲခင်ခုပြောမယ်ဇာလန်လေးကဒီကဘာမောင်း3000ကျော်ဆိုတော့အတိုင်းတမ်းမဖရယဒစုဖြံများခြင်းပွင့်ရရောက်တယ်အဲ့တော့အဲ့ဒီကဘာမောင်း3000ကြောကြောနောက်မှမှာဖရယဒစုကဘာတိုင်ကောင်26နဲ့ဆိုင်နေဆိုင် ကဘာမ၃000ကျမှာဖယားတဆူປွင့်တယ်အဲ့ဒီ၃000ယောက်သာအရှင်ခါကာလအတွက်မှာကြံတဲ့ကဘာတွေမှာဖယားမပွင့်ဘူးဖယားပွင့်တဲ့ကဘာဆိုတော့အမတန်မှာနေပါတယ်အမတန်မှာနေပါလာတဲ့ဖယားတဆူပွင့်တဲ့အရှင်ခါကာလမှာလူ့ဘဝလူ့ခန္ဓာကိုရရှိပြီမြေဖယားတာဏနဲ့ကြုံကြိုက်ဖို့ဆံအမတန်မှာခင်းရပါတယ်တာကိုပြောတာမြတ်စွာဘုရားကအဲ့ဒီဖယားတဆူပွင့်ထွတ်ပေါ်ဖို့အတွက်ဒီတဂါတဂမဋ္ဌိတပည့်ပရိသတ်တွေဖဲက ပိုက်ကြီးကြီးမာမာစ조사ဖွင့်မရှိတော့လဲပဲမ조사စ조사조사စရာမလိုတော့လဲပဲဘုရားသုမန္တော်ရတဲ့ပုဂ္ဂိုလ်ဖဲကဖြစ်ကြံရတဲ့ပါရမီတွေကအမတခက်ခက်ခေခေဖြစ်ကြရတယ်ဒီမှာဦးဇင်အရင်သင်တန်းနေမှာတော့ပြောဖို့တဲ့လို့ထင်ပါတယ်လေးသင်္ခဏကဘာတဲ့အချိန်ကာလအတွင်းမှာဘုရားစုကိုပန်းတော်လို့တိုင်းပိတရွှင်ရံတို့လို့ရှင်တို့ဖြစ်ကြရတဲ့အချိန်မှာဘုရားဖြစ်ကြောင်းတရားရတယ်ဘသူရှိနော်ပါရမီ30ပါး သံချင်ကြီး၅ပါးစရိယာ၃ပါးဒါတွေဟာဖရာဖြစ်ကြုံတရားတွေပါရမီ၄ပါးဆိုတာသိကြပါဗျအဲ့ဒီ၄ပါးမှာတခါဒါနပါရမီမှာတခါအယုတ်အလတ်အမြတ်ဘယ်နှစ်မျိုးရှိနော်၃မျိုးရှိတယ်ဒါနပါရမီဒါနဥပပါရမီဒါနပရမိတ္တပါရမီဒါနပါရမီစတာဥစဉ်တော့တရားရမတွေလုံနေတဲ့သာမန်အနည်းဆုံးတူဒါနဥပပါရမီစတိထည့်မြင်သွားပြီဒါနပရမိတ္တကြရတဲ့ခါဗါလဲဒီထည့်ပိုရို့ပိုရမြင်သွားပြီ အញ្ញာလို့ဖြစ်ကျင်ခဲ့တဲ့ပါမီတော်တွေကပါလေဒါနပရမိထပါမီများပါတယ်အဲတော့ဒါနပရမိထပါမီနဲ့ပတ်သက်ပြီးတော့နိနေပြောမယ်ပါရမီစေဘသကျေဝန်းတယ်ဒါနပါမီတစ်ခုတည်းကိုပဲဥစဉ်တဲ့ဘုရားလုံးဘယ်လောက်ဖြစ်ကျင်ခဲ့သလဲဆိုတာကိုကြည့်နော်နိနေဓမ္မဗန္ဒီထိမှာကောင်းတယ်ဥစဉ်လေဌိနမိတ်တာနှိစေမှာဆိုလို့ပါဠိပန်လေးရွက်လိုက်ရတဲ့အခါကျနိနေအရှင်းပြောက်တာမြန်မာလိုပြောတဲ့အခါကျရှင်နေတဲ့စိုက်တဲ့နိနေပြလိုက်နော်စိဏလင်္ကာတိဃာမဘုရားဖြစ်ကြဗုဒ္ဓဂရဓမ္မတွေကိုဥစဉ်တော့ အလောင်းတော်ကောမတ်ဖြစ်ကျင်တဲ့လက်သက်နှဲကဘာတဲ့ဖြစ်ကျင်ခဲ့တဲ့အခါဒါနပါရမီတစ်ခုကိုဘယ်လောက်ခက်ခဲခဲ့ခဲ့ဖြစ်ကျင်ခဲ့ရသလဲဆိုတာကိုစိဏလင်္ကာတီဃာမာလာတဲ့ဂါထာနဲ့ကြီးညို့ကြည့်ရအောင်ပောတာကလေးစလာဒီကံရုန်ဒီရမဒာတိဘူမိပရာစီယသမန်သမရာတိဒါနံမေရုပမာနာမရိကံသမောလိတိသံခေတာရဂာတိကတရနာရဏမရာတိသောစိနာစိဏတော်မြတ်ဖရာရှင်ကိုတော်မြတ်သည် မဂ္ဂနေသမုဒ္ဒရာလေးဆန်းမြစ်ပန်လေးအတွင်းဇလာတိကံယေကြည်ရေမမကပေါ်လျာမြပြလတ်စွာထသောရူဒီနံပဏမအသွဲဏီတွဲထူလာတွဲတော်မြအလူဒါနာကိုအရာတိသဗ္ဗညုညာရဖို့ရန်ဟုစိတ်မှန်ရှိပြတရာရှိ၍လူဘဲတော်မူခဲ့လေပြီအတိပတိပြည့်စုံတဲ့ခါမှာစန္တာတိပြည့်နေဖို့အတွက်ဒီဇာလကခဲ့နေတဲ့အောင်မေသာနော်ဗောဇင်နာဇင်နာတွင်မြဖြချင်းကိုရောမြသည် လာကရေသမုဒ္ဒရာလေးစံမြေပင်လေးအတွဲနဲ့ဇလတိကံယေကြည်ယေမကပောလျံမြပြလက်စွာထသောရူဒီရံပရမ ్య အသွေးဤတွေ့ထွေလာသွေးတော်မြအလူဒါနာကိုအရာတိတပ်ပဲညွညာရဖို့ရန်ဟုစိတ်တန်ရှိပြတရာရှိ၍လူပဲတော်မူခဲ့လေပြီ။တပ်မြိတရွှေညာတော်ရဖို့ဖျားဖြစ်ဖို့အတွက်လေးမယ်ရှင်တဲ့ကမာသိန်းကာလအတွမှာဦးစံတော်အလုံးတော်မြမိမိရဲ့အနိနာတော့ပွဲတွေကိုအလိုရှိလို့ အလုခံပုဂ္ဂိုလ်များရောက်ရှိလာတဲ့အခါမှာခန္ဓာကိုယ်ကပွေးတွေကိုဖောက်ထုတ်ပြီးတော့လှူတန်းခရရတဲ့သွေးစတွေသွေးပေါက်တွေဟာဘယ်တော့များသလဲဆိုရင်ရေတွက်မရတော့၄နေရှင်ကဘာတဲ့အတိုင်းကာလအတွေ့မှာအဲ့ဒီဖောက်ထုတ်ခဲ့တဲ့သွေးတွေကိုပြန်ပြီးတော့မြားတဏှာတင်းမှာစုပုံခွင့်ရရှိမြင့်ဆိုလို့ရှိရင်တပ္ပုဒ္ဓရာထေးမှာရှိနေတယ်ရေကြည်ရေပေါက်မှကမြားခဲ့ပါပြီဒါဒါနပါရမီတစ်ခုနောက်တစ်ခုကဗုံမင်းပရာစီယသာမန်သမရာတိဒါနံ သဇိနာဇိနာတော်မြတ်ပြရှင်ကိုယ်တော်မြတ်သည်ဘူမိန်ယူစနာကိန်းနဲ့သိတဲ့တောင်တူးရှိတော်ဟောဒီမာပရိမေကြီးကိုပရာဟစီယရှင်စဉ်နှုံးစေရှင်မဇေဟ်တမမန္တနာနာအမာရတိဥဒါလူဒါနာကိုလည်းပဲအရာသည်တပ်ပဲညုံညာရဖို့ရန်ဟူစိတ်တန်ရှိပြေတရာရှိရလူပဲတော်မူခဲလေပြီခန္ဓာကိုယ်ကသွေးတွေကိုသာအလူကဲသလားဆိုတော့မဟုတ်ဘူးအသာတုအသာဆိုင်ကိုအလိုရှိလို့ အလုခံပုဂ္ဂိုလ်များရောက်ရှိလာတဲ့အခါမှာလေဟောဒီအတ္တုအသဆိုင်ကိုသိပြပြီးတော့နော်လူတန်းခေတဲ့ဘဝဟာလေရည်တွဲမရအနန္တဘဝပေါ့များစွာမှာလူတန်းခေတဲ့အပတုအသဆိုင်တွေကိုပြောင်းပြီးတော့ညာတဏှာလေးမှာစုပ်ပုံထားနိုင်မယ်ဆိုလို့ရှိရင်ယူစနာဘောင်း2သိန်း400အတုရှိသောမဟာပထဝီမြေကြီးမကကိုမြားခဲ့ပါပြီဖရာတစုပွန့်ဖို့အတွက်ပါရမီဘလောက်ဖြစ်ရတယ်လက်စွာဖရာကိုဂျင်ညိုတတ်ဖို့အတွက်နော်နောက်တစ်ခု เมรุปมานาติกันตํโมลีทิดานตောสีนาไซนัตတွင်မြေပြခြင်းကိုရောမြသည်เมรุပမာနာติกันမြင်းမောတော်မကပေါ်လင်မျက်မှောက်လန်းစွာရသောตํโมลีทิดานမကဲ့တွင်တဲ့တဝဥက္ကံတော်ဒီကူသောအလူဒါနာကိုလည်းပဲအရာတိသဗ္ဗညုညာရဖို့ရန်ဟုတ်စိတ်သင်ရှေးပြစ်더라ရှေးရလူပဲတော်မူခဲ့လေပြီခန္ဓာကောအာတုသဆိုင်သွေးတွေကိုသာလှတန်းခေတာမဟုတ်ဘူးခန္ဓာကိုတစ်ခုလုံးရဲ့အရေးကြီးဆုံးဖြစ်သောအစိုက်ပိုင်း ဥကောင်းတို့ထိကနရွဲ့မရှိလို့နရွဲ့တက်ရှင်တဲ့ပုံကုတ်တွေနရွဲ့ဖြတ်ပြီးလှူခဲ့တယ်နော်ဒီကနေ့ခိုင်းမှာမျက်လုံးထူတာတော့ရှိတယ်နားကိုဖြတ်ပြီးလှူတဲ့လူကမရှိဘူးနော်အဲ့ဒီလိုဒုက္ခိုက်ဒုက္ခနဲ့ရှင်ရှားမရှိလို့ရှားကိုဖြတ်ပြီးလှူခဲ့ရတာလေဒီဥကောင်းတို့ထိကအစာအိမ်တွေကိုထုတ်ပြီးလှူခဲ့ရတာကလည်းရေတွက်မရဘဝအနိုင်သားအဲ့ဒီနေ့မှာဥကောင်းအစာအိမ်ထိကလိမ့်ဖြတ်ပြီးလှူတန်းခဲ့ရတဲ့အရာတွေကိုတနေရနေမှာစုပေါင်းလိုက်မယ်ဆိုလို့ရှိရင်မြင်းမော်တောင်မကအောင်မြင်းမော်လောက်ပါပြီ သာဝေလသမုတ်သေးဘူးခေတရင်္ဂတိကတရနေရမရာတိသောစိနောစိညာတွင်ပြီးကျွန်ုပ်တော်ဘုရားရှင်ကိုရုံမြတ်သည်ခေအ सना ပြန်ထက်ကောင်းကန်၌နေရနာတိကတရံ ነ ခာจิตတယမကပုံလျံမြပြန့်အလဆွာထားသောနေရနေပတွုံးယောင်ငယ်သို့ညုံမောင်းနေခြင်းလပါတဲ့ဆိုရက်မျက်လုံးတော်ဒီဟုသာလူဓာနာကိုလည်းပဲအရာတိသဘေညဉာရပေါ်ရန်ဟုတ်စိတ်သင်ရှိပစ်တရာရှိရလူပဲတော်မူခလည်းပြီအထူးအဖြင့် လောကကြီးထဲမှာလူစင်ဝင်ပြီးတော့ရောက်ရှိလာကြပဲမြဲလုံးနှစ်ဖက်အလန့်မရရှိတော့လူန်းစားတွေတွေ့လို့ဘဝတိုင်းဘဝတိုင်းမှာတချို့ဘဝမှာမြဲလုံးတစ်ဖက်ထုတ်ပြီးတော့လူခေးတယ်တချို့ဘဝမှာနှစ်ဖက်လုံးတော့ထုတ်ပြီးတော့လူခေးတယ်အဲ့ဒီလို့မြဲလုံးတွေကိုထုတ်လူခေးတယ်ဘဝဟာလည်းရေတွက်မရအနိုင်ဒါအဲ့ဒီမြဲလုံးတွေကိုတဏှာမြတ်ပြန်ပြီးတော့စုပေါင်းမယ်ဆိုလို့ရှိရင်ကောင်းကံပြန်ကြီးကိုညပန်းခေါင်ရာရှင်မှာလှမ်းပြီးခြေလိုက်ပါတဲ့မိမိမြဲမြင်ရတဲ့ပကတိနက်ခတ်ခြေတာရာမကကိုပဲ မြှားခဲ့ပါပြီတဲ့ဒါဟာပါရမီ7ပါးထဲကဗာပါရမီတော့ဒါနပါရမီအလှတခုတည်းကျန်တဲ့ပါရမီ၃ကိုလည်းပဲမြတ်စွာဘုရားဒီလိုပဲခက်ခက်ခဲခဲဖြစ်ကြံခရရတယ်ဆွမ်းခြင်းကြီး၅ပါးကိုလည်းဖြစ်ကြံခရရတယ်စရိယ၃ပါးကိုလည်းဖြစ်ကြံခရရတယ်အဲ့ဒီလိုလေ့သင်ရှင်းတာကဗာသင်းကာလအတွင်းမှာဘုရားဖြစ်ကြောင့်ပါရမီ7ပါးဆွမ်းခြင်းကြီး၅ပါးစရိယ၃ပါးဆိုတဲ့ဗုဒ္ဓဂရဓမ္မတွေကိုသုံမတူတန်အောင်ဖြစ်ကြံခဲ့ပြီးမှလောကကြီးထဲမှာ ခရီးတဆုဒွန့်ထွန်ပေါ်ပေါလာရတာဒါကြောင့်ငါကြီးရှိတဲ့ရံများတို့တပေပရိမအမောင်သူတော်ကောင်းတို့တဲ့လောကမှာဖရတဆုကွန့်ထွန်ပေါ်ပေါဖို့ဆိုတာအမန္တမခင်းရင်နဲ့ခင်းရင်လက်သွားသောဗုဒ္ဓဘာသာဒုံလဘာနဲ့ကြုံကြိုက်ရတဲ့အရှင်ခါကာလာမှာမာဝေါခရံဝိရာဒေတာရပ်ပိုင်ခွင့်အခွင့်အရေးကိုလက်မလို့ကြစေနဲ့အပမာရတရားလက်ကင်ထားပြီးတော့မိမိတို့ပြည့်စုံမှန်သန်더라ကြီးပွားရာကြီးပွားကြောင်းနိုင်မှောင်ရောက်ကြောင်းတရားကောင်းတရားတော်များကိုအပမာရတရားလက်ကင်ထားပြီးတော့ပြည်ပြောင်းကြိုးစားအားထုတ်ကြပါ ဒေဒနာဒါကဗုဒ္ဓဥပါဒ်ဒုံလဘအွဲ့နောက်တစ်ခုဆက်ကြည့်အောင်အပမတေနာဘဂဝေသံပါတိထာမနုဿသဘာဝဒုံလဘလောကသမင်ဘေကံဝေပရိသန်လေမရှိန်သျှဲသမင်တို့လောကသမင်များဝတ်တဲ့ညတမြင်နေဟောဒီလောကကြီးချင်း၌မနုဿသဘာဝဘုရားသာသနာနဲ့ကြုံကြိုက်ရတဲ့အချိန်မှာလူပွားလူခန္ဓာကိုရရှိဖို့စောတာလဲပဲဒုံလဘကမများသွန်လေးပါလက်တဟတင်တွေ့ကြင်မှာဘုအမဒါမခရင်လပါပြီ အသမ္မာတို့သခင်ရဲ့လပါရီတော့ကြောင့်တူမီသင်တို့သည်အိထာငါမြတ်သာသနာနဲ့ွွဲ့ကြုံပြီးတော့လူဖြစ်ရတဲ့လူဘွားလူခန္ဓာကိုရရှိတဲ့ရှင်ကာကလာနဲ့အပမတေနာအပမရတရားလက်ကိုင်ထားပြီးတော့သမ္မတ်ကိစ္စနဲ့လုံတဲ့လုံနေတဲ့ကိစ္စချင်းကြီးမှန်သမျှတို့ကိုလည်းတန်ပါရီတာပြည့်စုံအောင်အထောက်လိုက်ကြပါအကျိုးစာကြပါဒုတိယတစ်ကြိမ်မြတ်စွာဘုရားပြဋိဌာန်တွေကိုအဒီပါဠိနဲ့တိုက်တွန်းတယ်ငါဘုရားလောကမှာပွန့်ထွတ်ဖို့ပေါ့ဖို့တစုပွန့်တော့မခင်းရတယ်လို့ပါပဲတဲ့ လေ world, ာကလူရွာထဲမှာလူဘဝလူခန္ဓာကိုရရှိလာတဲ့ပုံကိုယ်ဒီပုံကိုယ်တိုင်းမှာလည်းတရှိသောဘဝမှာစကြဝဠေမင်းဖြစ်ခင်မှာတရှိသောဘဝမှာသရေသူကြွဖြစ်ခင်မှာတရှိသောဘဝမှာပညာရှိပုံကိုယ်တွေဖြစ်ခင်မှာလူရန်စားလွာသည်သည်ဖြစ်ခဲ့ရတော်လည်းပဲအခုလိုဘုရားပါဒနာနဲ့ကြုံကြိုက်ပြီးလို့လူဖြစ်ရတဲ့လူဘဝမျိုးကတော့အလုံးအလံကိုခ iencing ပါသေးတယ်ဒီတော့ပါဒနာနဲ့လည်းကြုံကြိုက်ရပြီလူဘဝလူခန္ဓာကိုလည်းရရှိတဲ့အချိန်ခါကာလမှာဘဝကို အရှိနေမှာဖြစ်ပါစေနဲ့မာဝေါခဏဝိရာဒေထကိုပန်ရပိုင်ခွင့်ခွင့်ရကိုလက်မလွှတ်အောင်ကြိုးစားအားထုတ်ကြပေလို့ကြိုးစားရမှလည်းဆောနောက်မှပါလာမယ်အာလုံဒုံလဘပဲနှစ်ခုရှိတယ်နှစ်ခုရှိတယ်ဥဇင်တော်ဓမ္မမေသေပြိဋ္ဌာညီကိုမောင်းနှမအာလုံပြန်ကြည့်ပါဒီကနေ့လောကမှာဖရရားပေါ်နှုတ်ပေါ့ဖို့ဆိုတာအံတန်မှာခင်းရင်းနေတယ်ဆိုတော့ဗုဒ္ဓဘာသာဒုံလဘနဲ့ဥဇင်တော်ကြုံကြိုက်ခွင့်ရရှိနေပြီဒုံလဘတစ်ပါးကိုကဘာမှလုံးစရာမလိုဝဲနဲ့ဖရရားကပြေးသွားတာနော် အခုလူဘွားလူခန္ဓာကိုရရှိဖို့ဆရာကတော့အတိတ်ဘဝကိုကဒီလူဘွားလူခန္ဓာကို base one နိုင်တော့ကောက်ကုသို့မဟာကုသို့ဉာဏ်ပံပြုတ်ကောင်းမှုကုသို့အထောက်မပေးလိုက်လို့ဒီကနေ့လူဘွားလူခန္ဓာရရှိတယ်ဖခင်ပန်းနဲ့ဂျုံကျေးရပြီဒီတော့မနုဿသဘာဝဒုံလဘကိုလေဦးစင်းလို့ရရှိပြီနောက်ဒုံလဘတပါဘွားကြဆိုပုတ္တူပါတော်ဒုံလဘလောကသမိမနုဿသဘာဝဒုံလဘ ဒေါံလာမသတ္တာပံပဋိပိတ်ခွဲပြိတ္တာလေးပါရှင်သာရှင်သမီတော်လောကသမီမြဝတ်တယ်နဲ့တွေ့မြင်နေရ။အော်ဒီလောကကြီးချင်း၌ပါရအံပဋိဖယတရား၅ငါးလို့ဆိုတဲ့ယန္တနာ၃ပါးကံကံရဲ့အကျိုးတရားအဲ့ဒီယန္တနာ၃တာကံကံရဲ့အကျိုးတရားတို့ပေါ့မှာတဲ့ဝင်ယုံကြည်မှုဆိုတဲ့ပရာတရားနဲ့ပြေစုံခြင်းဆိုတဲ့ပရာမန်ပဋိဒေါံလာမမျိုးဟာလည်းပဲဒေါံလာဘာအလုံးအန္တရခင်လာပါပြီတသမာတို့ကြောင့်ဧထဤသော မိမိတို့နှလုံးသားဝယ်ရတနာသုံးတန်ကံကံရဲ့အကျိုးကိုယုံကြည်မှုဆိုတဲ့သရတရားဖြစ်ပေါ်နေတဲ့အချိန်ကာလ၌ဒုံမေသံတော်တရားပမမရဏအပမရတရားလက်ခံထားကြည့်တော့ပပကိစ္စဏီမိမိတို့လုံသင်လုံနေတဲ့ကိစ္စကြည့်ငင်မှန်သမျှတို့ကိုတန်ပါတိဒပြည့်စုံအောင်စ조사ပွားများအာရဝိနေကြပါတတ္တိယသရပံပတ္တိတုံ၎င်းပါ။ဘုရားပွင့်တော်မူတဲ့ဘောဓုပါဒတုံ၎င်းပါဆိုတာလည်းပဲအမ္မရမရခဲ့တဲ့ ဘုရားပွင့်တော်မူတဲ့သာသနာခေတ်ကာလမှာလူဖြစ်ရခြင်းဆိုတဲ့မနုဿန္တဘာဝတုံ့လပောက်ကိုလည်းပဲအမဒါမှရခဲ့တယ်။လူဖြစ်ပြန်တော့လေသာသနာလေးပို့ပေါ့ပြီးကိုယ်ကလူဘဝကိုရပါလေရဲ့နှလုံးသားသေးမှာခရစိုက်ခရမှတရားစိုက်တရားမှပင်กาစိုက်ပင်ကာမှဆိုတဲ့ယတနာ၃ပါးရဲ့ဂုံပတ်တိနဲ့ မိမိပြုလှူတာတဲ့ကုသိုလ်ကံအကုသိုလ်ကံထကုသိုလ်ကံအကုသိုလ်ကံပေးစွမ်းလာမိကောင်းကျိုးဆိုးကျိုးထုံနှမျိုးမှာတဲ့ဝင်ယုံကြည်မှုစော်တဲ့တရားတရားနှလုံးပါချင်းမှာဖြစ်ပေါ်လာဖို့ဆိုတာကပိုရပိုရတော့ခက်ခဲပါတယ်။အဲ့ဒီတရားတရားမိမိတို့တန်တာမှာဖြစ်ပေါ်မဖြစ်ပေါ်တာဆိုတာကတော့ဓမ္မပေတံလေးနဲ့တန်ကြည်လိုက်။ဒီပြဋိဒါကတော့အထူးပြောစရာမလိုဘူး။ခရိုက်စိတ်ခရိုက်မှန်ကောယုံကြည်တယ်။တရားစိတ်တရားမှန်ရသင်္ခါစိတ်သင်္ခါမှန်ကောယုံကြည်တယ်။မိမိတို့ရရှိတဲ့လူပွားကိုလည်းတံဖိုးထားတယ်။ ကံကံယုတ်တရားကိုလေတကယ်ယုံကြည်လို့ဒီကနေ့ဒီဓမ္မသင်္ကသံကိုရောက်ရှိလာတဲ့ပုဂ္ဂိုလ်ရနှလုံးသားထဲမှာပရာပန်ပတိဒုံလဘဖြစ်သလားမဖြစ်ဘူးလားစတာကတော့ဥစဉ်ကအထုပြောစရာမလိုဘူးအကယ်၍ယရနာသုံးတာကံကံရဲ့ကျိုးတရားပေါ်မှာသဲဝဲယုံကြည်မှုဆိုတဲ့တရာတရားမရှိဘူးအကယ်၍သာလဲအံပဏခက်ခဲန ೇನೆ လာပါလို့ဆိုတဲ့အပိဓမ္မတရားတို့ပေါ်မှာမြတ်နိုးမှုလိုရှင်မှုသင်ချမ်းလိုမှုဆိုတဲ့ဒီတရာတရားမပါဘဲဒီပြိဿဒီနေရာကိုရောက်လာစရာအကြောင်းမရှိတော့ဘူးနော်အဲ့တော့ မိမိတို့ရဲ့နှလုံးသားထဲမှာသဒ္ဓါတရားဟာလေပါလေအကောင်လုံးပြည့်စုံနေပြီ။တုံလပ္ပဘေနပ္ပပိုင်ချင်ဖြိုက်နေပြီ။၃ပါရှိသွားပြီ။နောက်လာမယ်။ဘာတွေဘာတွေပိုင်ဆိုင်သလဲဆိုတာဒီပိန္ဒာနဲ့ပြမယ်။မပြည့်သေးဘူးဆိုရင်ပြည့်အောင်အထောက်အကူရမယ်နော်။အလေးကြီးတယ်။နောက်တစ်ခုကအပ္ပမန္တေနာဘိတ်ကဝေသမ္မာတေထပပ္ပဇိတဗာဘောတုံလဘလောကသမိဘိတ်ကဝေပြိုက်တန်းနေပါစေသခြင်းသမီးတို့လောကသမိ အဒီလောကကြီးတဲ့ night ပပ္ပဲ့စိတဘာဝသာသနာထင်မှာရှင်ဖြစ်ရဟန်းဖြစ်ကိုရဖို့ဆိုတာလည်းပဲဒုံလဘောကပကပလွန်လေပါလေတခါတည်းရင်တွေ့ကျင်ဖာဖို့အမဒာမရခဲ့လာပါပဲဤတသမာထောညဒုံမေသင်တော်သည်အိထအိတို့ငါမယဗာသနာတွဲမှာရှင်ဟန်ဖြစ်ကိုရရှိတဲ့ရှင်ကာကလာနဲ့အပမတိနမမေ့မလျော်မဖို့မဆ။ကောင်းမြတ်သောအပမမာရဆိုတဲ့သရတိတရားပြပပ္ပကိ္ဆာနှင့်လှုပ်မန့်လှုပ်ထိတ်သောပြရိယတိကန္ဓာဒူရတာဝန်လုံးငါ ပฏิပတ္တိဆိုတဲ့တရားပွားအောင်ကျင့်သုံးပွားများအတူရာရှင်ဆိုတဲ့ဝိပသနာဝါဒဒုရလုံကံလုံကံကိစ္စနှကူတို့ကိုဘံပါတိတာပြည့်ပြည့်စုံအောင်ကြိုးစားကြပါမြတ်စွာဘုရားကသရုတ်ထမြောင်းဒုံလဘာကတိပပ္ပစိတဘာဝဒုံလဘာလောကမှာဘုရားပွင့်တော်မူတဲ့ဗုဒ္ဓဘာရာဒုံလဘာကိုကတွေ့နေပြီလူ့ပြည်ကိုရရှိခြင်းဆိုတဲ့မနုဿတာဘာဝဒုံလဘာရရှိပြီနှလုံးသားထဲမှာ ရတနာသုံးတာကံကံရဲ့အကျိုးကိုတိုင်ဝင်ယုံကြည်မှုဆိုတဲ့တရားတရားနဲ့ပြည့်စုံခြင်းဆိုတဲ့ပရာပန်ပတ္တိတုံလပရရှိပေမဲ့လူတိုင်းလူတိုင်းတော့သာမဏာထိမှာပပ္ပစိတဘာဝဆိုတဲ့ရှင်ရအဖြစ်ကိုမရရှိကြပါဘူးဟုတ်လားမရရှိကြပါဘူးဒီကနေ့ခိုင်းအမျိုးသမီးတွေဗိုက်ကုဏီသာသနာမရှိတဲ့တွေကြောင့်သာမဏာထိမှာပပ္ပစိတဘာဝတုံလပကိုရနိုင်ရင်လားမရဘူးအမျိုးသားတွေကတော့လူတွေကညီပြီးတော့သာမဏာထိဝင်တကယ်ကျင့်တယ်တော့ဗါလဲပပ္ပစိတဘာဝတုံလပရမယ်ဒါပေမဲ့သာမဏာထိဝင်ပေမဲ့ အဘိဇ္ဇိတဘာဝအမြင်ရပြီးတော့အကျွေးတင်တော်တဲ့ဒုံလဘာတွေလည်းတပုံကြီးပဲဟုတ်လားဒါလည်းပြောရမယ်ဖယားမြတ်စွာဘန္နာတိမှာသင်္ကန်းဝတ်ပြီးတော့ဒီဘာနာတိတို့ရောက်လာတယ်ဖယားပြေးထားတဲ့အလုကဘယ်နှမျိုးရှိတော့နှမျိုးစာပေသင်ကြားပို့ရှာအားထုတ်သူတို့ဘဝကိုဟောကြားရှင်းပြပရိယတ္တိကန္ထာတုရလုံးငန်း ပရိယတိလံ့ညွံ့မှုအတိုင်းမမကံကံကကြံ့ကြံ့ကျိုးကအာရုံချသည့်ပฏิပတ်တိဆိုရယ်ဝါသဒူရဒီကနေ့ဝိပသနာဒူရလုံအောင်အဲ့ဒီလုံအောင်နှစ်ခုတ်တစ်ခုတ်ခုတ်သွန်းနေရနှစ်ခုတ်အဲ့ဒီအလုတ်တစ်ခုတ်ခုတ်လောက်နေတဲ့ပုံကမှတန်လျင်ပပ္ပစိတဘာဝဒွန်လဘအစိုက်ကိုရရှိနေသူလို့ဒီတဲ့ပတ်မှတ်တယ်နော်မဟုတ်စင်မိကာမိုက်တာဖို့နော်ဂျန်တဲ့အလုတ်တွေကဒါလေးခွေချသိဖို့လုပ်တဲ့မဟုတ်စင်ရေတောက်မြင့်တဲ့ ဟုတ်ရဲဗာရေလုံးအောင်မှမသိဘူးဒီတက္ကမရဲလို့ဖြစ်နေမှာဒါလည်းသိဖို့လိုအပ်တယ်မသိလို့မဖြစ်ဘူးဘဝတခုမှာအသိဉာဏ်နဲ့ရှင်ပြီးတော့လူဖြစ်ရတာကောင်းတယ်အသိဉာဏ်မရှိရင်လည်းနာလပိမ့်လုံးဘဝနဲ့လူဖြစ်ရတာဘာမှအဓိပ္ပာယ်မရှိဘူးနော်အဲ့တော့ဥစ္စာရစုတောင့်ထိပ်မာလေးပါပြီလားနော်ဘဝဝေးဇာတိဇာတိသူဖြစ်လေရာဘဝတိုင်းဘဝတိုင်းအဋ္ဌကပညာဝအမညာကျောဆောင်ရွက်နိုင်သောထေမွာအောက်ကပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သားရင်ဘဝမင်းဘဝဆက်တဖြစ်ရပါလို့ဤတောင်းဆိုတာအလကားပြောတာမဟုတ်မဟုတ်သူများပြောတိုင်းလိုက်ပြီးတော့ကောင်းချင်နေရမှာအဲ့ဒီအဖြစ်မျိုးကတော့မကြုံရှံဘူးနော် အ <http> <off> sure um ဲ့တော့မြတ်စွာဘုရားကပြောတယ်သရုန်သာဒုံလဘာတိပပ္ပစေတဘာဝဒုံလဘာပပ္ပစေတဘာဝဒုံလဘာနဲ့ပသက်ပြီးတော့ဒီမှာနေနေလို့ပြောအောင်မယ်အမျိုးသားတွေကသာသနာခိုင်မကုံဆုံးတဲ့တွညာသာသနာထင်းမှာယဉ်အဖြစ်ကိုရတယ်ထို့တူပဲသာသနာခြေတော့မဝင်ရောက်နိုင်စေကမှုလည်းပဲအမျိုးသမီးတွေကပပ္ပစေတဘာဝဒုံလဘာကိုရနိုင်တဲ့အကြောင်းအရာတွေရှိပါတယ်တိုက်ရိုက်တော့မဟုတ်ဘူး တို့ဝဲပြီတော့ရနိုင်တယ်အကြောင်းအရရှိတယ်သူကဗာပြောတာလေမိမိယဉ်၌ဖြစ်သောပါရယန္နာကိုဝယ်ဖြစ်စေသူတပါးတို့ရယဉ်၌ဖြစ်သောပါရယန္နာကိုဝယ်ဖြစ်စေသာသနာဌာင်းမှာပြိုက်ခရာဆုံးလင်းစွာလှူတန်းပြီးတက္ကလာတကယ်စိတ်မှတော့ပြရိယပြိပတ်လုပ်ငန်းတာဝန်ကြီးပွားစွာထမ်းဆောင်နိုင်အောင်ရှင်းမြောက်ထောက်ပံ့နိုင်သောတက္ကရာကမတွေဟာလဲပဲပပ္ပစိတဘာဝဒုံလဘကို ပရိသုဝါစာအပြင်ရရှိနိုင်ပါတယ်။စောလာတာကပြရပြိပတ်ကျိုးစွအထုံနေသောပုံကိုမျိုးပြစ်စစ်လေးပါနဲ့မပယ်မှန်းပါစေနဲ့ဆိုတဲ့ရွေရှက်ဖြင့်ရှင်းမြောက်ထောက်ပါနေတဲ့တဂါတဂမတွေဟာလည်းသာသနာထေသူကိုတိုင်းဝင်ရောက်ရှင်းကမစွမ်းနိုင်တော်လဲရှင်ယာသွင်းတဲ့ပုံစံမျိုးနဲ့သာသနာကိုရှင်းမြောက်နေသည့်အတွဲကြောင့်အဲ့ဒီပုံကိုလေသာသနာပြုပုံကိုဖြစ်သလိုအမျိုးသမီးအနေနဲ့ကိုယ်တဲ့သာသနာထေမှာသင်္ကန်းဝတ်ခွင့်မရတော်လဲပဲမိမိရဲ့ရန်၌ဒေရှာသာယရဏပဲဖြစ်စေသူတော်ဘာတို့ရဲ့ရန်၌ဒေရှာသာယရဏကိုပဲဖြစ်စေ ပါးခราလူတမ်းပြီးတော့ရှင်ပြုပေးကြမှာရံပြုပေးကြမှာဆိုရင်ထိုပက္ကောနေရာလည်းပဲသာသနာတွင်းမှာပါတယ်ပပ္ပစိတဘာဝဒုံလာဘအမွေကိုရရှိနိုင်တယ်ဆိုတဲ့အကြောင်းတိလိဓမ္မာပောကမင်းကြီးအာမောကလိပု္ပ္ပတတိတ်တာမထေဟောထားတဲ့အကြောင်းညာထေမှာအကောင်လုံးပါပါတယ်ကိုယ်တိုင်ကတော့သာသနာထေမှာအခုလောဝင်ရောက်ပြီးတော့ဆန်းဆောင်มาတာလည်းပပ္ပစိတအမွေကိုရမယ်ဦးဇင်းတော်မြတ်စွာဘုရားက นะใจเชสู่ต่อบัดดากมามาปွင့်มีตาตนาเทียมอ่ะชีก็ปွင့်ดุมิกีตานะใจเนี่ยต้องสู่เทียมมาอุซัยเนาะพระญากาเป็นบวชตายาခေเนาะโกบวชตาปัปปัสสิตาบวชดงบวชยาจําแนกบวชไม่ยาล่ะไม่อยากอะใบเมดิการามาอางไงเสียไม่รู้บวชตะกุมาปัปปัสสิตาบวชดงบวชยามาเตียทุยาดามาบ่ปัปปัสสิตาบวชดงบวชยานဖြစ်ไปเป็นแต่งงานวัดทาเป็นเลยตาตนาเทียมมาบาเตียทุมาไม่ยาเบยเนี่ยปริยยะเลยอเนกตาระยาไม่ตั๋วผู้ปฏิบัติเลยอเนกตายาไม่ตั๋วเบยเนี่ยอกาเนี่ยเป ဘာว่าနေကိုရှောက်သွားတဲ့ဖုန်းကြီးတွေတပုံကြီးပဲနော်အဲ့အရာတွေကအကြာเสียမှာမဟုတ်ဘူးဒုံလဘစင်းရင်ထဲမှာတော့မိကာမတပ်ပါတယ်အနှိတ်တาราရှိတဲ့ဒုံလဘထဲမှာမပါဘူးဒီတရားကိုဖုန်းကြီးတွေကြရွကြိုက်ကြမှာမဟုတ်ဘူးသိချရတယ်ဒါပဲမျိုးပြောရမှာပဲစားတဲ့မှာဒီတိုင်းလာတာကိုစားရှာဖုန်းကြီးဆိုတော့ဒီလိုပဲစားပြလာတဲ့အတဲ့တိတိပြောရမှာနော်ဒါတခါကြဆိုင်ဘုရားတက္ကမတွေလည်းပြောချင်တယ်ဥဆိုင်ကစားပေထဲမှာပါရင်ဒီလိုပဲပွန်းပွန်းလင်းလင်းရေးရဲတဲ့နဲ့ပတ္တိရှိရှိနဲ့ပြောတဲ့အလေးထားရှိတဲ့အတွေ့အကြုံနော် တခါတ ਿਆਂ အမှန်အတိုင်းကြီးပြောတဲ့အခါမှာမှန်တာပြောရင်လည်းမှန်ဆိုရင်ပွဲတတ်တယ်ဆိုတဲ့အကြောင်းညေနော်မှန်တာပြောတတ်လားလို့ဆိုတဲ့ဇာလံကြားဘူးတယ်မလားနော်မကြားဘူးရင်ထပြွားမယ်ကိုကျော်လည်းမပူနဲ့ပထန်းကတော့ပြီမှာတေချားတယ်နော်ဦးစင်ကတရားပြောတော့ပြောရမယ်ဒီအချိန်မှာမြတ်ဘာအပြင်ဘိုက်ကအစာပြည့်နေတယ်အရှင်ဌိနမိတ်တာသမဘတ်တွေဝင်စားမစိုးလို့ဒီဒီလိုပဲ share သွားမှာပထန်းသက်သက်ဆိုညီငွေသွားမှာတေချားတယ်ဒီအချိန်မှာဒီလိုပဲပြောရမှာနော်မှန်တာပြောတတ်လွမ်းလွမ်းဆိုတဲ့တရားတစ်ဘက်ကိုဇာလံကိုညိပြောမယ် စကိုင်းမှာဝှက်ဆင်းရုံလို့ကြားခုကြာမယ်နော်အဲ့ဒီနေရာကဝှက်စခြေရွာထိမှာဟောတော့ငါအကျင့်ပြฏิบัติအကျင့်မှာတကယ်အုတ်ကမြအောင်စဉ္ကြကြူကိုအားထောက်ခဲ့ရတဲ့ဝှက်ဆရာတော်ကြီးဆိုတာရှိခဲ့တယ်။ဥဇန်တော့မန္တလေးမစွန်တဲ့ကြည်ရေစက်ချတဲ့အချိန်ကလွန်ခဲ့တာနှိုက်ပေါင်းတရားကြောလောက်ကမစွန်တဲ့ကြည်ရေစက်ချတုန်းကအဲ့ဒီဆရာတော်ကြီးကိုတိုင်ကြွရောက်ပြီးတော့ရေစက်ချအနုမောဒနာဟောတယ်နော်အမတန်မှာ တရားဟောဖို့အတွက်ငင်းဆန်တဲ့ပုဂ္ဂိုလ်၊သာမဏေအတွက်ကျေးဇူးမြားတဲ့မဆွန်အကြောင်းတည်းကြီးဥသက်ရှင်ရဲ့အတူကိုကြွားရောက်ပြီးလက်ရှိမြောက်။အဲ့ဒီအချိန်အခါကာလတုန်းကဟာစကိုင်းကဝှက်ဆရာတော်ကြီး။ရဟန္တာလိုထင်ရှားတဲ့ဆရာတော်ကြီးနော်။အဲ့ဒီလေဒီဆရာတော်ထွက်တဲ့သူကနည်းနည်းကြည့်မယ်။အဲ့ဒီဆရာတော်ကမန္တလေးကိုကြွားရောက်ပြီးတော့မဆွန်အကြောင်းတည်းကြီးရေဆက်ရှားဖို့တို့ကြွားတဲ့အခါမှာမလွန်ကနေပြီးတော့တထဲကြီးတဦးက ဆရာတော်ဘုရားရောက်တုံရောက်ခိုက်တပည့်တို့ရဲ့အလှူတော်လေးကြွရောက်ရှိမြောက်ပါအောင်တရားဟောဖို့ပြင်တာတော့မဟုတ်ဘူးကြွရောက်ပြီးတော့ရှိမြောက်ဖို့ဒါလောက်ပဲပြင်တာ။ဘောရဆရာတော်ကြီးကကြွရတယ်နောက်တနေ့အလှူမစွင့်ကြောင်းတဲ့ရေစက်ရှာပြီးတော့မလွမ်ရက်ကွက်စားရှိတယ်ဒီမှာမန်းလေးသူတွေအများကြီးပါကြပါတယ်မန်းလေးသားတယ်။အဲ့ဒီမလွမ်ကတထဲကြီးရဲ့အလှူကိုကြွရတဲ့အခါဩကဆရာတော်ကြီးဂျီကဟာဘောရဆရာတော်ကြီးမြင်တယ်ဆာဆရာတော်ကြီးကြွလာတာဝမ်းသာစရာပဲဖြစ်တယ်။ဒီအလှူမာတော့ဆရာတော်ကြီးအနုမောဒနာတရားဟောရမယ်ဆိုတော့ ဝှရ yeah, yeah, so the in ှက er ်ဆရာတို့ရပါပြောတော့မဟာဘုရားရှင် ਨੇ တဲ့ခတ်တယ်အံပတ္တမှာစကားနေတယ်စကားပြောရင်ပြည့်ရင်တလုံးတလုံးမှန်အောင်ပြစ်တတ်တယ်ဆရာတို့စကားနေတယ်တရားဟောလဲခတ်တူတူပဲဟောတယ်လိုရင်းပဲဟောတယ်အဲ့တော့ဘေးကဆရာတော့ဝှရှက်ဆရာတော့ရအောင်ရအောင်ခဲမှန်လေးရအောင်ရအောင်အနုမောဒနာတရားရှိမြတ်ပေးပါဘုရားဆိုမဟာဘုရားရှင် ਨੇ ခတ်တည်နေလေးငါ၆ချိန်ဟောက်အဲ့ဒီလို့နောက်ကတိတ်တွမ်းလဲဝှရှက်ဆရာတို့ရမဟာဘုရားရှင် ਨੇ ဒါနဲ့ညင်းတောင်းကဆရာတော်ဘုရားကြီးတဘကကြာတော့ မြင်ကတ်လာတယ်ဟုတ်လားဒီလိုပဲပြောကြဆိုမခဏမခံနိုင်တော့ဘူးဒီလောက်ပင်္ဂပရိသတ်ကညာလူပရိသတ်ကညာတရားဟောဖို့အនុမောဒနာဟောဖို့တိုက်တွန်းနေပါလေဘာဖြစ်လို့ဒီလောက်တခြားဘင်းငင်းနေကြရတယ်လေမဟောပြရစင်းနေမဟောပြရစင်းနေဝါချက်ဆရာကြီးကဘာပြန်ပြောလဲမှန်တာပြောရလွန်လို့တဲ့မှန်တာကိုပြောတတ်လွန်လို့ပါတဲ့မောပြရစင်းနေညင်တာကမှန်တာကိုပြောတတ်လွန်လို့ပါဆိုတော့ဟောတောင်းဆရာကြီးကအသိမခံနိုင်ဘူးဟာတရားဟောမှာမှန်တာမပြောရင်ဘာပြောလျှောက်ပြောနေမှာတုန်းလို့ Hello plan order order ဝှက်ဆရာကြီးကဘာပြောလဲအဲ့ဒီလိုဆိုရင်လည်းဟောတပဟောတပဒါပဲပြောတယ်ဟွန်းဟောတပဟောတပဆိုတော့အဲ့ဒါအနေနဲ့ဆွမ်းကပ်ညအနုမောဒနာဆွမ်းစားပြီးအနုမောဒနာဟောတဲ့အချိန်မှာပင်္ဂါစင်မန္တ္တရှိတယ်เนาะလူတွေကအောက်ကအခုလိုထိုင်မြဲပင်္ဂါစင်မန္တ္တဘုရားဖုံးရယ်စိတ်တမ်းပြီတော့ဆရာတော်ဝှက်ဆရာတော်တရားဟောတဲ့ထိုင်ပုံဘုရားသူကတရားဗာနဲ့စလဲဆိုရင်ကံအလူတကယိတ္တကမယိတ္တ မင်းတို့ကရှင့်မှာဟောမှာစီးပုံးတယ်ဆိုင်အိုက်တယ်သင်္ကန်းတယ်ပရိသဗန်ကြီးတယ်နဲ့အခုစေတနာပုဏ္ဏပြတ်ပြီးတော့မင်းတို့ဒီမှာမုံစစေတနာလှူတန်းစိတ်ခိုက်တတ်မှာလေမင်းတို့မျက်နှာကြည့်ရတယ်ွှွန်ွှွန်ပြားပြားဒီတော့မင်းတို့သာနာမှာဖြစ်ပေါ်နေသောကြွရောင်လာတဲ့သင်္ကန်းတွေမှာဂျင်ညိုတဲ့ပဓာတရားလူပဲဝတ္ထုပစ္စည်းကိုချိန်ပြီးတော့ဝမ်းမြောက်ပီတိသောမနာတာဖြစ်နေတဲ့ကုသိုလ်စိတ်စေတနာတွေကွာမင်းတို့ဘုရားကဒီဘုရားအသေးပြီးတော့နောက်ဘုရားမှာနှက်ပြည်ကတော့တေရှာနေပြီကွာသူကရှောင်းတယ် အဲမင်းတို့ရဲ့စွာမယ်ငံကြောင်းစက်ပြစ်စိတ်လေးပါးကိုရှိမြဖို့အလှူခံဖို့ဆိုပြီးရောက်လာတဲ့ငါတို့စံမြန်းဘော်ကဘုန်းကြီးတွေကမင်းတို့လူသားနဲ့ပြစ်စိတ်တွေကိုအလှူခံပြီးတော့ကြောင်းရောက်တဲ့အခါမှာပရိယာယ်လေးမလုပ်ပฏิပါယ်လေးမလုပ်ဘဲကွာပေါ်ပေါ်တန်တန်နေသွားမယ်ဆိုရင်ဒီဘဝငါတို့ကစံမြန်းဘော်ကမင်းတို့ကအောက်ကနောက်ဘဝကြတော့မင်းတို့ကအပေါ်ကငါတို့ကအောက်ကဘော်ကွာလို့ပြောတယ်နောက်ကဘုန်းကြီးညာမကြည်တတ်တော့ဘူး မှန်တာပြောတာကိုဟန်လားမှန်တာပြောတော့မကြင်လိုက်တော့ဘူးတောင်ကဖုန်းကြီးတပါကနောက်အမှန့်အော်တယ်သူကဘာအော်လဲဆိုလို့ချင်းအဲ့ဒါလူတိုင်းမဟုတ်ပါဘူးကောတော့တဲ့တောင်ကလူတိုင်းမဟုတ်ပါဘူးလို့အမှန့်အော်တော့ဝှက်เสียရတာဘာတုံ့ပြန်လိုက်ပြအဖြစ်မြသတဲ့ပြားတဲ့ဒါပဲရှိတာဟန်လားလူတိုင်းမဟုတ်ပါဘူးလို့တော့ပြောတယ်တောင်ကဘုကလူတိုင်းမဟုတ်ပါဘူးကောတော့ဆိုတော့ဒီကလည်းပြန်ထွေတယ်အဖြစ်မြသတဲ့ပြားဆိုတော့အဲ့ဒီကြမှာဘာဆက်ဟောလဲဆိုတော့တက်ကပညာပုကဆက်ဟောတယ်ဒီကနေ့က တက်ကပညာတော့ဟောမစပါဠိတို့တသက်အများကြီးအနည်းဆုံး9နိုင်ရှင်းပြရမယ်အစားဆောင်ဟောမစင်းဒီမှဒီတော့ပဲအကျဉ်းချုပ်မယ်နော်တက်ကပညာတော့ဆက်ဟောတယ်တက်ကပညာတော့ထိမှာစံလကဘာပါတယ်ဆိုလို့ရှိရကပိလဝါပြင်ပါအဲ့ဒီဂောပိကာဆိုတဲ့မင်းသမီးလေးတူပရာတယအမန္တန်ရှိတယ်ယရဏ၃ပါးကြည်ညိုတယ်နှဲ့ဆိုင်နေတဲ့ဆွမ်းကပ်တဲ့သူ့အိမ်မှာဆွမ်းခံကြွာလာတဲ့ကိုရ oji ၃ပါး သူတို့ကလေဇာန်အပညာရရတယ်နော်ဒါပေမဲ့အဲ့ဒီကိုရိုကြီး၃ပါးကဟောတက္ကမသန္တာမှာဖြစ်ပေါ်လေတော့ပရာတရားကိုလေအမန္တမှာလေးစားပြီးတော့စွမ်းခံကြွားကြောင်းရတော့လောကီဇာန်သမာဘတ်ကိုရရတယ်တရားထိမလို့ဘူးနာဖာပေသင်ကြပူရှာအာထမှုကြရတော့လေအတိုင်းတာဒီခုနည်းမလို့ဘူးနောက်မှလောကီဇန်နဲ့ပဲသူတို့အရှင်ကုံတွေရတယ် အမဒါပိုင်းງານနေပြီဝိပန္ဒနာပင်တက်ကုန်မတက်ဘူးဒီဖက်မှာလေကန္တဒူရသတဲ့တာဝန်လုံလောက်ကမလောက်ဘူးအဲိနောက်ဆုံးပြောကြဆုံးအဲဒီစွန်းလုံနေတဲ့တဂါမယောဒီဘက်ကစွမ်းခံကြွနေတဲ့ကိုရိုကြီးသုံးပါယောလူပြေလောကစွန်းပြီးတော့ပေရောက်သွားကြတာအမျိုးသမီးကတာဝန်နေသားမှာဂောပကနတ်သားဖြစ်လာတယ်နော်လူပြေလောကကလည်းဗါလဲအမျိုးသမီးနတ်ပြေရောက်တော့ဘာဖြစ်တော့မှာတော့ ကယောက်ျ then, bbe bbe to to so, compact, ားစုတ်ပန်းထတာကိုနော်တရာတရားနဲ့ပြည့်စုံတဲ့ပုံကတိအရအတွက်ယောက်ျားစုတ်မှန်ထတော့မှာဘာဖြစ်လာတော့နတ်သားဖြစ်တယ်ဒီကိုရတိသုံးပါးကဘေဘုံယောက်မှာစတုမဟာရိုင်းနတ်ဘုံယောက်တယ်နတ်ပြည်ခြောက်ထိုင်တိမှာစတုမဟာရိုင်းနဲ့တာဝတိံသာဘေယာကအစင်မြဲတော့တာဝတိံသာကအစင်မြဲတယ်စတုမဟာရိုင်းမှာထောင်မှသူတို့ကကချီတိနတ်သားခန္ဓာပ္ပနတ်သားလို့ခေါ်တယ်ဒီတီဝံတိနေသရှင်ဆိုပြီးတော့ဖြေဖြူရတာဗောနော်အခမ်းအနတွေထဲမှာဆိုလို့ရှိရင်ဒီနေ့တော့ဂောဘကနတ်သားတွေကဂောပီက အော်တိုက်ကြီးမင်းသမီးလေးကဂောဘကနတ်ဖြစ်လာတဲ့နာသာနန္ဒဝံဥယံကြီးတော့ဗါရရှောင်းသွားပြီးတော့ကြည့်တဲ့အခါမှာဟိုမှာဖြူဖြူရင်းဇက်ခုံလေးတွေနဲ့ကပြော်နေကြတယ်ဟာအကကလည်းကောင်းလိုက်တာအပန်းကလည်းကောင်းလိုက်တာဟုတ်လားရုပ်ရည်ကလည်းမှန်လိုက်တာဟိုကလည်းသမာဘတ်ဝင်စားပြီးတော့ဘဝတခုငိမ့်ကုံလျှောက်လာတာတရားထုမရတာပဲရှိတယ်ဒါပဲမဲ့သူတို့က ဝေခံဤရှင်ခာကလာမှာရူပါဝရဇံတမာဘက်ကိုဝင်စားလိုက်တဲ့အတွကြောင့်ရူပပုံထီတော့ရအောင်မอยู่ပဲနဲ့ဘေပုံမှာအဖြစ်များခြင်းလဲစရုပ်မာတဲ့ပုံမှာအဖြစ်များခဲ့တဲ့တရားဘဝနိုင်ကန်တီကတဏှာကဘေကိုရောက်နေတော့စရုပ်မာတဲ့နတ်ပုံကိုပဲရောက်နေတယ်အခုဆိုင်ပုံမှာရောက်တဲ့တကာတကာမှာနေကမြန်မာနိုင်ငံမှာပဲပြန်ပြီးလူဖြစ်ရှင်တဲ့လူတွေအများကြီးရှိကြသေးတယ်เนาะအဲ့ဒါဘဝနိုင်ကန်တီကတဏှာလို့ခေါ်တယ်အခုလေကိုရကြီးသုံးပါးမှာတကယ့်အလုံလုံထားတဲ့ကုသိုလ်ကောင်းမှုတွေမြောက်များစွာရှိတယ်ဒါပေမဲ့သူတို့ကဘေပုံသွာတတ်မဲ့နေကြတော့ ဆ දු မာတဲ people. People children, entirely, case, ့နေပုံပါပဲသူတို့အပေါန့်ဖို့တဲ့မြားတို့အဲ့ဒီပုံပဲဘဝနေကန်တီးကတဏ္ဍာကတတ်နေအဲ့ဒီပုံရောက်သွားရောက်သွားပြန်တော့လည်းပဲသူတို့ကဘာလို့လဲအစိုးတော်နတ်သားတွေနော်ကန္တပန္နတ်သားတွေဖြစ်နေအဲ့ဒီဥယျာဉ်ထဲမှာပြုံဝင်းဆန်းနေတဲ့ပွဲကြီးတကူသွားကြည့်တဲ့အခါမှာဂောဘကနတ်သားလေးကကြည့်လိုက်တယ်ဟာတာကောင်းလိုက်တာဘသူတွေပါလဲရှားပြီးတော့ကြည့်လိုက်တာငါမြင်ဘူးသလိုလိုပါဒီရောက်တေကိုဟန်လားပြန်အာရင်ပြုတ်လိုက်တဲ့ဘယ်ပုံဘဝပဲလို့နေဘယ်ဟုတ်မှလည်းငါ လူပြေတော့ကငရော့အိမ်မှာစွမ်းငံ့ကြွားနေတယ်ကိုရိုကြီးသုံးပါပါလားသူထမ်းပြီးတဆင်ကျင်ကြည့်လိုက်တယ်နော်သူစိတ်ထဲမှာမကြင်နိုင်တာကိုပြောတာလူပြေလောကကတော့သူရရှိထားတဲ့လောကီဇံသမဘိုက်တွေနဲ့ရူပဝစ္စဇံကဝင်စားပြီးတော့ဘဝနိုင်ကိုရှုပ်ရင်ပဲရောက်မှာတော့ရူပပြန်မပုံမှန်လားစင်ကားပုံကြီးကတဘုံပုံရောက်မယ်အတညာတတ်တော့သူမဖြစ်နိုင်တော့ဘူးအာရူပဇံကဝင်စားပြီးတော့ဘဝနိုင်ကိုကူသွားပြန်တော့လည်းပဲဘောဖက်မှာပဲရောက်သွားမှာတော့ အရူပလေးပုံထေကတစ်ခုကိုရောက်ဝဲအခုတော့အဲ့ဒီကိုရရှိတဲ့ဆန်သမဘာတ်ကိုဝင်စားပင်းနဲ့ဘဝနိုင်ကန်တီကတဏှာကြောင့်စာတို့မာတိုင်းနတ်ပုံမှာပဲလာပြီးတော့ဖြစ်ရတယ်ဒါကိုကြည့်ပြီးတော့ဂောပကနတ်သားလေးကစိတ်ထဲမှာရင်ထုမနာဖြစ်နေရတယ်အဲ့ဒီမှာသူရှက်လွန်လို့ပြောပြီးတော့ကိုတိတ်တိတ်ဆိုင်ဆိုင်ပြောလိုက်တာ။ဟောကလည်းပုဂ္ဂိုလ်ကြီးကလည်းပြောင်းပြီးတော့သူတို့ဘဝကြည့်တော့ဟုတ်မှပဲငါတို့ဟာလူဘဝတုန်းကသန္တနာထင်းမှာရူပါဝသနာအရူပါဝသနာဆန်သမဘာတ်ဒီကောင်ရောရောက်အတုခေပါလေးရဆိုပြီးတော့ ပြောင်းပြီးတော့အဲ့ဒီမှာဥဉန်တွေကမြန်မြန်ထွက်ပြေးတော့တရားအားထုတ်တာအဲ့ဒီမှာသူတို့အရိယာဏသာတွေဖြစ်သွားတဲ့ဆရာအကျောင်းဇန်လန်းတွေတက်ကပညာသက်ကိုပြောင်းပြီးတော့ဖတ်ကြည့်နော်ဒီမှာဥစဉ်ရှင်မရတော့ဘူးအရှင်မြတ်လည်းပြောတိုင်းပြောထိုက်တာလည်းပြောပြပါပြီအဲ့ဒီဇန်လန်းလေးကိုပြောင်းပြီးတော့ဘသူကပြန်ဟောနေတုံးမလွန်စံလူအမ်စံလူတမ်းမဟုတ်မလွန်တဲ့ထည့်ကြီးရဲ့အတူမှာဝါချက်ဆရာတော်ကြီးကဟောတယ်အဲ့ဒီဇန်လန်းကိုဟောတဲ့အရှင်ကြာမှာဘုန်းကြီးတွေကငင်းကြသွားမယ်ဒါကြောင့် မ <noise> ောရ <noise> ှက်ဆရာကြီးပြောတယ်မှန်တာပြောတာတော့လို့တရားဟောမပြမဟောပြဆင်ねအခုလည်းပဲစာပေအထင်းမှာပါရင်တော့ပါတဲ့အတိုင်းအားလုံးကိုပြောသွားမှာပဲခန္ဓာကိုယ်မှာဒဏ်ရာရှိရင်တော့ဆန်းရံရေးကြရင်တော့စိုက်မှာပဲခန္ဓာကိုယ်မှာဒဏ်ရာမရှိဘူးဆိုရင်ဆန်းရံဘယ်လိုပဲစိုက်စိုက်အဲဆန်းရံဘယ်လိုပဲကြာကြာခန္ဓာကိုယ်ကစက်စရာအကြောင်းမရှိတော့ဘူးเนาะအခုလည်းပဲဒီဓမ္မထင်းမှာအများကြီးပါလာအောင်မယ်ကိုယ်တွင်လည်းပဲပြင့်မှိတ်နေထားပြီးတော့ ဒီမှာဘုရားဟောသွားတာတွေပါလာနေမြဲဒါပေမဲ့အပိဓမ္မသောနီယကငါသတ္တဝါယောက်ျားမိမဆိုတဲ့ပုဂ္ဂိုလ်ဒရပန္တန်တွေကိုအဓိကထားပြီးတော့မဟောဘဲနဲ့ဓမ္မဒိတ်တန်လမ်းကြောင်းပေါ်နဲ့တိတိကျကျဟောကြားထားတယ်အဲအဲ့ဒီဇာလံလေးတွေကိုလည်းအထုတိထားဖို့လိုတယ်အခုဥစံဒီကစပြီးထွက်လာတော့တုံလုံးငါးပါးကလာတာဟမ်လားတုံလုံးငါးပါးကလာပပ္ပစိတဘောကတုံလုံးဘာရောက်ပြီးအလုံးတိဘုဒ္ဓဘာသာတုံလပ္လောကမှာဘုရားသစူပွင့်တော်ပေါ်ဘောဆိုတာအမရမှာခင်းရည်ဒီအတွက်ကြောင့် သာသနာ့အတွက်ရွံ့ရခြင်းသည်ဒုံလဘတဘာပြေဆုံးနေပြီလို့မှတ်မနုဿန္တဘာဝဒုံလဘလူဘဝလူခန္ဓာကိုရရှိဖို့ဆော်တာလည်းပဲအမဒါမခရယန်စီတွေ့ကြုံဒုံလဘတဘာအဲဒီရခိလစွာသာလူဘဝလူခန္ဓာကိုလည်းပဲဥဇန်တတဘာပရိသတ်တဲ့ရရှိနေပြီပိုင်ဆိုင်ထားပြီသုံးပရာပန်ပ္ပတ္တိဒုံလဘသာသနာ့တွင်မှလူဘဝလူခန္ဓာကိုရရှိပေမဲ့လူတိုင်းလူတိုင်းကတော့သရပန်ပ္ပတ္တိဒုံလဘမဖြစ်ဘူးဖယားတရားတန်ခါလို့ဆိုတဲ့ရတနာ၃ပါး ကံကံဤအကျိုးတရားပေါ်မှာတည်ဝင်ယုံကြည်မှုဆိုတဲ့ရာဒဏတရားသရာပဏနာသရာမျိုးနှလုံးသားထဲမှာပြည့်စုံမှသာလျှင်သရာသံပတ္တိဒုံလဘဖြစ်တယ်ဒီကနေ့သရာသံပတ္တိဒုံလဘကိုလည်းပဲမိမိတို့ပိုင်ဆိုင်ထားသူဖြစ်လို့ဒီမြာဌာနသို့ရောက်ရှိလာကြပြီပပ္ပစိဏဘာဝဒုံလဘကတော့မရရှိနိုင်သေးဘူးတွေ့ဝိုက်တဲ့အနေနဲ့တော့ရမယ်နော်နောက်ဒုံလဘတပအရေးကြီးဆုံးအပမဒိနာပိတ်ကဝေသံပါတိထာ ပတ္တမ္မသဝနာအတိဒုံလပံလောကသမီးအတိဆိုတဲ့စကလုံးနဲ့ပါလာတယ်အပိအတိဆိုတဲ့စကလုံးသည်တာမန်ရိုးရိုးဒုံလ वा မဟုတ်လွန်ကဲတယ်တမ္မရှင့်မှာအပိဓမ္မပါသလိုဒုံလပါရှင့်မှာအတိပါလာလို့ရှင့်ပေါ်ရွေးပေါ်ရွေးတော့ခက်ကြေးတယ်ဒါကြောင့်ပဲပြေတန်လေးမှာရှိတော်ရှိသမီတို့လောကသမီးမြန်ဝတဲ့တွေ့မြန်နေရဟောဒီလောကကြီးရှင်းတိုင်းပတ္တမ္မသဝနာ မြတ်စွာဘုရားလေးစင်ဃဝကာလပတ်လွန်ဟောကြားတဲ့တရားဒေသနာတွေကိုသင်ယူခွင့်၊နား जा ခွင့်၊သိမှတ်ခွင့်ဆိုတဲ့ပတ္တမသောဏဒုံလဘမြေဟာအတိဒုံလバンကဘာမြစွာလွန်လေးပါလေအလွန်အလွန်ကိုခင်ရင်လှပါပြီ။ဘုရားပွင့်တဲ့ဒုံလဘာလူဖြစ်ရတဲ့မနုဿသာဘာဝဒုံလဘာပရာတရားနဲ့ပြည့်စုံခြင်းတရာဘာမတိဒုံလဘာရဟန်းဖြစ်ကိုရရှိခြင်းစတဲ့ပပစ္စဒဘာဝဒုံလဘာ ဒီဒံလဘအထက်ကိုဘာကပိုခက်ခဲတော့ပတ္တမသဝနာအကြည့်ဒံလဘတဲ့ပတ္တမသဝနာသူတော်ကောင်းတရားကိုကြားနာရဖို့သာပိုရပိုရခက်ခဲတယ်အဲ့ဒီသူတော်ကောင်းတရားကိုနှစ်ပိုင်းခွဲတဲ့အခါမှာဓမ္မနဲ့အပိဓမ္မဓမ္မဆိုတာမျက်စွာဖရဘွန့်သည်ဖြစ်ခြင်းမဘွန့်သည်ဖြစ်ဆိုလောကမှာနာချခွင့်ရတယ်ဖရမဘွန့်ရင်လည်းအလောင်းတော်ကြီးများဟောတဲ့တုတ်တန်တွေများစွာရှိတယ်ဗာသာလဘခါမှာအပိဓမ္မဆိုတာကတော့သမိတရွှေညာတောရှင်တို့ရဲ့ ညာဖြင့်မှကျက်ဆံ့ရာဖြစ်တဲ့တိုက်မိတာွှဉဏ်ကြောင့်ရှင်ပုဂ္ဂိုလ်တစုပေါ်ပေါက်မှသာလျှင်အဘိဓမ္မာဆိုတာပေါ်ပေါက်ရတယ်။အဲ့ဒီဓမ္မသူတော်ကောင်းတရားကိုနာရတဲ့ဒုံလဘထင်းမှာအခဲခဲဆုံးဖြစ်သောအဘိဓမ္မာဒေသနာကိုနာကြံခွင့်လေ့လာခွင့်ပြန်ယူခွင့်ရရှိခြင်းသည်ပူ၍ပူ၍ခဲ့ခဲ့တယ်။အဘိဓိမ္မာခုနှစ်ကြံထင်းမှာမှတခါဓမ္မသင်္ဂရိဝိပ္ပံဓာတုကရာပုဂ္ဂလပညာကထာဝတ္ထုယမိတ်ပထန်းဆိုတဲ့ခုနှစ်ကြံရှိတဲ့နေရာမှာ မရှိမိဒ်ရွှင်ညာတို့ဟာဘယ်လောက်အတိုင်းသားကြီး net နေတဲ့ဆိုတာကိုတိုက်တပြနိုင်တဲ့အမှကြောက်တန်ပေးနိုင်သောပဋ္ဌာန်းအဘိဓမ္မာကိုလ ీల လခွင့်ပင်ယူခွင့်မှတ်သားခွင့်ရရှိနေတဲ့ဘဝသည်ပေါ်ရွေးပေါ်ရေတော့ဒုံလဘဖြစ်တယ်ဆိုတဲ့အကြောင်းဒီမှာဟောထားတယ်။ဒီကနေ့ဥဇန်တော်ဓမ္မပရိသတ်တင်ပဋ္ဌာန်းဓမ္မတော်နာဒုံလဘထိမှာတာမန်ရွံ့ရုပ်သုတ်တန်ဓမ္မကိုလ ీల လနေရတာမဟုတ်ဘူးအဘိဓမ္မာဓမ္မကိုလ ీల လနေရတယ်။အဘိဓမ္မာထိမှာလည်းပဲမိုက်မိဒ်ရွှင်ညာတို့ဟာဒီလောက်ဒီလေးနဲ့ပါတယ်။အရာဝတ္ထုရဲ့လောကင်တွေ့စမ်းသမ်းလို့မရနိုင်သော ယုံ난တရားတွေဟာ바တွေ바တွေဆိုတာကိုတိတိကျကျညွှန်ပြပြတာနိုင်အောင်တိုက်ပိတာရှင်ညာတို့ကိုမှတ်ကြောတင်ပြနိုင်သောတိုက်တာပြနိုင်သောပဋ္ဌာပိဓမာကိုငါတို့ဒီကနေ့သင်ယူခွင့်လေ့လာခွင့်ရရှိနေချင်းစီအလုံးအလောင်းခက်ခဲတယ်။ဘာကြောင့်အလုံးအလောင်းရခဲရင်လို့ပြောရတာလဲဆိုရင်တခြားတခြားသောတရားတော်တွေကိုအတိုင်းအတာတစ်ခုအနေနဲ့ဟောပြနိုင်တဲ့ပုံစံတွေကတော့လောကကြီးထဲမှာအများကြီးရှိပါတယ်။ဒါပေမဲ့ ဘုရ <OR> like ားရဲ့တိုက်ပိတာဉာဏ်ကြီးကျက်ဆံ့ရာဖြစ်တော့ပထမအဘိဓမ္မာကြီးကိုရှင်းရှင်းလင်းလင်းဟောပြမိပုံကိုဆိုတာကတော့ငါဘုရားသာသနာမှာပူွေးပူွေးတော့ရှားသည့်အတွက်ကြောင့်အဲ့ဒီရှားပါးတဲ့ပုံကိုတို့ရဲ့ငါဘုရားဟောကြားထားတဲ့ပထမအဘိဓမ္မာကိုပြန်ပြီးတော့ပ ෙන් ချဖို့ရှားတဲ့နေရာမှာသင်ယူခွင့်ရဖို့ဆိုတာကပူွေးပူွေးတော့ခက်ခဲတယ်။ဒီတော့ပတ္တန်မာသောနာအတိတုံလဘဆိုတာလည်းပဲဥဇေနောပရိသတ်ရဲ့အားလုံးဒုံလဘရရှိနေပါပြီနော်အဲ့တော့ဒုံလဘ၅ပါးထဲမှာ ပပစေတဘာဝဒုံလဘနဲ့ပသက်ပြီမျက်နှာမငင်နဲ့ဘဝတခုမှာယဟန်ဘဝရရမရရတရားထူရဖို့ကျင့်တဲ့နေရာမှာယဟန်သားတရားထူရမယ်လို့ဆိုလို့တာမဟုတ်ဘူးလူလဲမရနိုင်ဘူးလားရနိုင်တယ်အဓိကပါလေတဏမာတောနာဒုံလဘတဏမာတောနာဒုံလဘမှာခက်ခိနေနေလဆွာသောတိုက်မိတဲ့ရွှေညံတို့ဟာဘေလိုတိုင်းတာရှိတယ်ဆိုတာကိုတကယ်သိနှံ့ရာသိနှံ့ချောင်ဖြစ်သောမှတ်ကျောက်ပွဲဖြစ်သောပဋ္ဌာန်းအပိဓမ္မာကိုလစ်လာမှတိုင်းတိုက်မိတဲ့ညံဟာဘယ်လိုနေနေလဲစတာသိလိုက် အဲ့ဒီတော့ခက်ခဲနေနေလှစွာသောအဘိဓမ္မာဒေသနာကိုသင်ကြားတဲ့ပုံစံလေးရှိရမယ်။မှန်နိုင်လောက်အောင်လည်းတစ်လုံးသားမှာပရာရတ်ခန္ဓာလေးရှိရမယ်။အသိအလျင်မှာဉာဏ်ကားလည်းပဲတွေးဟိအစဉ်မကပါလဲ။တိဟိအစဉ်ရှိရမယ်ပေါ့ဉာဏပံပြေရှိရမယ်။ဉာဏဝိပယုံနဲ့တော့တိုက်မလိုက်နိုင်ဘူးအမှန်တမ်းပြောတာပါ။နော်ဉာဏပံပြေသမားတွေမှာလိုက်နိုင်တယ်။ဒီတော့မိမိတို့အတွက်အခုရရှိတဲ့အခွင့်အရေးဟာဗါလဲ။အမတန်မှခက်ခဲလှစွာသောတုံးလဘမျိုးကိုရရှိနေတဲ့အချိန်မှာပො့ပေါ်ရရမနေကြပါနဲ့။အမတန်မှ ဝမ်းသာစရာကောင်းတယ်ဆိုတဲ့အကြောင်းကိုအဓိကပြောလာတာနော်ပထမပိုင်းအချိန်မှာပထမဘာမှမပါဘူးနဲ့ဒီအကြောင်းရတဲ့ကိုတဏှာကြီးခွန်သွားမှလည်းဖြစ်နေတယ်ဒါပေမဲ့အကျိုးရှိပါတယ်ကိုယ်ယရှိတဲ့ဘဝရဲ့တန်ဖိုးကိုလည်းပဲနားလေဖို့လိုတယ်ကိုယ်ယရှိတဲ့ဘဝရဲ့တန်ဖိုးကိုနားမလေတဲ့အခါမှာမသိမသာလေးလမ်းပေးရောက်တော့တာရှိတယ်ကိုကသာသနာထင်းမှာယဟန်တဘာဖြစ်နေပါလေရဲ့သာသနာထင်းမှာဗုဒ္ဓသာသနာထင်းမှာရပ်ပိုင်ခွင့်ရှိတဲ့အခွင့်အရေးကိုအ useState ကရအောင်မြှလိုက်ဖို့စဉ်လမ်းပေးကဘုံကြီးဖြစ်သွားမယ်နော် ပါရညာလောပฏิပါအလောတကုတ်ကမလောက်ဘူးစင်အလောလည်းရပါဖြစ်သွားမှာလမ်းပဲရောက်သွားမယ်ဒါကြောင့်ကိုကိုကလမ်းပဲအရောက်မခံနိုင်ဘူးဘာကြောင့်လဲဓမ္မပေတံလေးကကိုနာမှာရှိတယ်ဒီပေတံလေးကအမြဲတမ်းကိုတိုင်တန်းနေမှာအရှင်ပြဒီလိုလုံနေအရှင်ပြဆက်နေနေမှာမပြေတော့ဘူးစိတ်တလမ်းမှာပဲရှိမယ်နောက်ဆိုတိထက်ကဆယ်လဲမှာမရှိတော့မယ်ပေတံလေးရှိနေတယ်မှတ်ကြောင့်ကလည်းလာပြီးတော့ဒီမှာပြားရတယ်အယောင်တွေ့တဲ့အရှင်ပြဆိတ်ချောက်ပဲမပြေတော့ဘူး 生下来老不稀的，这个生下来老不稀多嘛？俺们这里学也这里年轻到嘛？好了，过那么百姓的，没教的稀的嘞。比马达还辛苦呢，像这样，大白天我们编的，过时大不稀多嘞。好了，不离呀，不离吧，像这样嘛，要做啊，必须。哎，对喽，不然嘛，不离呀，辛苦，不离呀，编啊，不离呀，没教，不离呀，没帮的，不离呀，编啊的，啊，这是稀的嘛喽。 ကိုကိုကိုဒါလေးနဲ့မှမတိုင်ဘူးဆိုင်ဦးဇန်ပဲရောက်တော့မှာလမ်းပဲရောက်သွားမှာအဲဒီလမ်းပဲပေတော့မှဖြစ်အရောက်မခံနိုင်ဘူးเนาะဦးဇန်တို့ဓမ္မပရိသတ်ကိုလည်းပဲကိုရရှိထားတဲ့ဘဝဟာတကက်ဒံကမအစိတ်မှဖြစ်တော့ဘဝမျိုးဖြစ်အောင်တန်ဖိုးရှိရှိအသုံးချစေခြင်းပါတယ်နောက်7မိနစ်လောက်တော့သွားအောင်ပဲရပါတယ်ဒီပရိသတ်တွေကသိပါတယ်တရာတရားတွေဒီအခမ်းအနရှင့်နေမှာတော့ဦးဇန်တို့ပရိသတ်အရှင်ပဲလို့ပဲဆိုရဲဘာမှမဖြစ်ဘူးဦးဇန်နားလည်ပြီသားသိတယ်เนาะဘာကြောင့်လဲဖခင်ကအောင်မှအင်္ဂုတ်တို့မှပြောထားတာရှိတယ် အတတတာပဒကရာဒုက္ခတာအာတန္တမယတနာသုံးတန်ကန့်ကန့်ရဲ့အကျိုးတရားပေါ်မှာယုံကြည်မှုဆိုတဲ့တရားတစ်ယောက်ခေါင်းပွားနေတဲ့လူနှံစားတဲ့အနိနာမှာတတကရာတရားနဲ့စိတ်သားစကားကိုဟောပြောနေရတာဒုက္ခရာအဲ့ဒီနာယူတဲ့လူနှံစားတဲ့နာခရဲဟာလားတရားတရားပါမရှိခဲ့ဘူးဆိုရင်တရားနဲ့စိတ်သားတရားစကားဟာသူ့အတွေ့ဘာဖြစ်နေတော့နာခရဲဒါမင်းဥစဉ်ပရိဒနာခရဲပရိဒမဟုတ်ဘူးဆိုတာသိလို့ပြောနေတာနော်သောသီလသာသီလကထာဒုက္ခတာ ဒုတ so ိယသာကိုကျင့်သီလပြည့်စုံနေတဲ့လူန်းစားတရားအနိနာမှာသီလကရာသီလနဲ့ပြည့်စုံမှအတန်နဲ့လောကမှာလူပီတတ်တဲ့စသည်ဖြင့်ဟောကြားနေရတဲ့သီလကရာတရားတော်မှန်သမျှသည်ဒုက္ခတာအဲ့ဒီသီလမရှိတော့လူန်းစားတဲ့အတွက်နာခရယ်ကိုကသီလကြောင့်ဟောနေတဲ့နိုင်တဲ့ပုဂ္ဂိုလ်ကကိုကျင့်သီလပြပြနေစသို့အတွက်ဘာဖြစ်နေတော့နာခရယ်နာခရယ်အပသုတ္တနာဘုသူနာကထာဒုက္ခတာအပသုတ္တသာ အသိဉာဏ်ဘုဒ္ဓုတာကဲမေတဲ့လူနန်းစားတွေနာလဘိန့်တရဲ့အနိနာမှာဘုဒ္ဓုတာကအကြောင်းအကျိုးအကောင်အဆောကိုခွေးချမ်းစိမ်ပြဘုဒ္ဓုတာနဲ့ဆာသတရားစကားကိုဟောပြောနေရတာကတုတ်ကထအဲ့ဒီဘုဒ္ဓုတာနေပါတဲ့လူနန်းစားတွေအတွက်နာခတတ်ပါတယ်အသိဉာဏ်ဘုဒ္ဓုတာအဘိဓမ္မာဘုဒ္ဓုတာခေါင်းမာတဲ့လူနန်းစားတွေရဲ့အနိနာမှာအဘိဓမ္မာအကြောင်းပဲခြောက်ပြီးပြောနေတယ်အဲ့ဒီအဘိဓမ္မာဘုဒ္ဓုတာမရှိတဲ့လူနန်းစားတွေတော့ဘာဖြစ်နေလဲနာခတယ်စိတ်ဝင်စားတော့ဘူးទីနာမေတာဝန်စားတာအောင်လို့ပဲနော်나သူကပါလေ မေစရိယသာသာဂဂထာဒုက္ခတာမေစရိယသမလူလိုမတန့်လိုမပိလိုမကန်တော့ဝန္တောစိတ်နေတဲ့မေစရိယတရားမှွန်မုံနှိစေခံနေရသောလူရန်စားတည်းအနိနာမှာသာဂဂတာလှူဖို့တန့်ဖို့ဆိုတဲ့ဒါနအကြောင်းရာကိုသာဟောပြနေရခြင်းသီဒုက္ခတာအဲ့ဒီလူရန်စားတွေအတွဲနာခတတ်ပါတယ်သူကလည်းသူရှင်းနေတယ်နောက်သူကဗားတယ်ဒုတ်ပညာသာပညာဂရတာဒုက္ခတာဒုတ်ပညာသာကံမတ္တတာညာပညာ ဝိပ္ပန္နာဉာဏ်ပညာနဲ့ပတ်သက်ပြီးတော့ဝါသနာမှာပါတဲ့လူ့ငန်းဇတရည်အနိနာမှာပညာကထာကမ္မတက္ကရာဉာဏ်ပညာဝိပ္ပန္နာဉာဏ်ပညာအာထုတ်ပုံအကြောင်းအရာကိုဟောပြောနေရချင်းစီတုတ်ကရာအဲ့ဒီပညာရတဲ့နဲ့ပတ်သက်ပြီးတော့ဝါသနာမှာပါတာလူ့ငန်းဇတရည်အတွဲနားခရတယ်အာလုံးရှင်းနေတာဥစဉ်တော့ပြဋိဒါအဲ့ဒီတည်းမှာတခုမှမပါဘူးအာလုံးကနဝံျှော်တဲ့ပြဋိဒါတွေခြေပဲဒါကြောင့်အရှင်ကိုမငေးဘဲနဲ့ဥစဉ်ဟောပြောနေရတယ်လို့ဒီလိုခွန်းလို့ရှင်းတယ်နော်ဒီလိုပဲပြောအာမှာပဲတရားဆိုတာဒီလိုပဲ နော်စာချခွန်ကြီးဆိုမယ်လိုက်ထေးမှာမိတ်ရောက်လာတော့မလို့ရှင်တော်ဘူးဥစဉ်ကနော်အဲ့ဒါကိုရှင်းစာပါတယ်အရာရာမှာနော်သူကဘာမှမဟုတ်တယ်ဒီမိတ်ရောက်လာတာတော့မိတ်ကိုလိုက်ကမချရှင်တော်ဘူးဒီနေတိုင်ကောင်ကမထရှင်တော်ဘူးဆိုတော့အရာအလုံးကအလုံးတော်ပရိသတ်တွေကိုရှင်းစာပြီးတော့ဒါခွင့်လတ်ပါတယ်နော်ဒီလောဘပြောကြတာခေါင်းထဲဓမ္မသဘေမှာဒါပရိယာယီဘေဒန်းနဲ့ဒီလိုပဲထောက်ပြီးတော့ပြောသွားမှာအခုဘေရဗန္ဒစာအောင်တော့မလန်ရသေးဘူးနော်အဲ့ဒါတုံလုံးငါးပါးမှာတော်တော်များများပြန်စနေနေလောက်တော့ပြန်မြည်ကြည့်အောင်ပြန်လန်တော့ရပါပြီ มันงาสามินาไปยอดว่าอืมพอပြောဒီပြောเนี่ยตะนา ई တော့ပြေးတော့ပဲสามินา73โอเคဥစဉ်အလေကြီးရောက်နေတယ်ပြိမ့်သာအလုံးအလေကိုတခါတော့ဖိုင်လေးဆက်မှာ dvara ayum tikai mhu cha winyana da phipola bon ကာယပတ္တာကိုအကြည်သောတရသောတရဝိညာဉ်ကောတိစေတောဟဲ့အဲ့လောက်ဆွေးဥစံသဘောပေါ့ပါဘာနော်ဒွေရပတိတန်နေလာတဲ့ပုဂ္ဂိုလ်ဟာစာအုပ်ကြီးအတိုင်းပဲဖတ်တတ်တယ်စာအုပ်ကြီးစစ်မှာမပါရင်မြုပ်ထားရင်ဘာမှမသိတော့ဘူးတည့်ရပတိတန်နေလာတဲ့ပုဂ္ဂိုလ်ကစာအုပ်ကြီးထဲမှာပါတဲ့အတိုင်းလဲလွတ်တတ်တယ်စာအုပ်ကြီးထဲမှာမပါရင်လဲပဲဗါလဲ အကြောင်းရွှေခွေပြီး၆လမ်းသားတယ်ဒီပုဂ္ဂိုလ်အားမတိဟိုက်တယ်တိတ်တယ်အခုကားရအောင်ညာတာမပါဘူးအားမတိသွားဘူးနော်ဆက်ဖတ်မတော်အကြည့်မှာသောတာယောနာတ္တိကောသောဝိတန္တတောသန္တိစိတ်သော်ဤအဲအဲ့လိုဆိုရင်အစဉ်ပြေသွားပြီအခုဆက်ဖတ်လိုက်မှာမှတ်ရယ် Aung San Pa Sam Bo Aung San Pa Sam Bo Min Min Do ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ပรมိဋ္ဌာပဘောတရားအရာဒီ5ခုကိုအမြဲတမ်းသတိထားရတဲ့အတိတ်တအခန္ဓာအပွင့်တအတိတ်တဆိုတာအာယုံ6ပတ်ကိုပြောတာအစင်အာယုံအပံအာယုံအနတ်အာယုံအယတအာယုံအတွေ့အထိအာယုံဓမာယုံပါဠိတော့ဆိုရင်ရူပာယုံပတ္တာယုံကန္တာယုံရသယုံဖောတဘယုံဓမာယုံအဲ့ဒီအာယုံ6ပတ်ကိုအတိတ်တလို့ခေါ်တဲ့နောက်အခန္ဓာ6မျိုးဆိုတာက မျက်စိနာနာကိုစိုက်လျာ6ပါးခန္ဓာမြေလင်္กาဖြစ်လို့အဆိုင်တည်းမကြဘူးအဆိုင်တည်းယူမှာကမျက်စိနာနာလျာကိုစိုက်ပါဠိလိုသကုဘောတ္တာကာနာအဆိုင်ဝါကာယမနမှတ်ပြီနော်မနဆရာပါလေစိုက် အဲ့ဒီမြဲစကုသောတာဂနာရှင် वा ကာယမနဆိုတဲ့အတွင်းအာယတန6ပါးကိုအခန္ဓာလို့ခေါ်တယ်။ရူပပတ္တဂနာရတာဖောတတ်ပါဓမ္မဆိုတဲ့ဘာྱི་ယာယရဏအပြင်အာယနာ6မျိုးကိုအတိတ်တန်လို့ခေါ်တယ်။ပြီးမှဝိညာဉ်6ဖြာဖြစ်ပေါ်လာ။မှန်စွာပုံတတ်ပြီ။စကုဝိညာဉ်သောတာဝိညာဉ်ဂနာဝိညာဉ်ဇိညာဝိညာကာယဝိညာမနောဝိညာ မြန်သေကြာသေနန်သေစာသေထီသေကြံသေအဲ့ဒီအတိစိတ်တန်၆မျိုးဝိညာဉ်၆မျိုးကဘာတတ်တော့အပွင့်တာသို့လားတာကအခန္ဓာလို့ဆိုတဲ့မျက်စိနားနာလျာကိုစိတ်ဆိုတဲ့အခန္ဓာပုံမှာအဆိုင်အမှန်အနယတာအတွေ့ဓမ္မဆိုတဲ့အောင်း၆ပွားကတိုက်ခိုက်လာတဲ့အခါမှာနောက်မှဝိညာဉ်၆ပွားဆိုတာဒီခါလေးပွင့်ထွက်သွားတယ်เนาะဒါတွေကိုအထာခရာထဲမှာ ဥပမာနဲ့တကွာပြထားတယ်။ဘာဥပမာနဲ့ပြရလဲဆိုတော့တယောဥပမာနဲ့ပြရတယ်။တယောတစ်ခုကနေပြီးတော့တယောတန်ထွက်ဖို့အတွက်တယောမှာမရှိတော့တယောကြိုးစီတယ်။ဖိုးရတယ်ဗါလဲတယောတန်ရှိတယ်။အဲ့ဒီတယောကြိုသည်ဘာနဲ့သွားတူလဲဆိုလို့ရှိရင်ပတာရယုတ်ကြီးနဲ့တူတယ်။တယောတန်ကဘာနဲ့သွားတူလဲဆိုရင်အာယုံ6ပါးနဲ့တူတယ်။တယောတန်ကဘာနဲ့သွားတူလဲဆိုလို့ရှိရင်ဝိညာဏဓာတ်နဲ့တူတယ်။ တယောကြောနဲ့တူသောမျက်စိအကြည်ယုံလွှာကလေးပေါ်မှာတယောတန်နဲ့တူသောရူပယုံအစင်တက်လာပြီးတော့တိုက်ခိုက်လာတဲ့အခါမှာတယောပိုင်နဲ့တူသောမြင်သိစိတ်တက်ကလေးတိုင်းခနဲ့ပွင့်သွားတယ်နော်အထာကရာချင်းမာဒီတိုင်းပါတယ်အဲ့တော့ဒီနေရာမှာပဘာဝတရားကိုလှမ်းပြီးတော့ပရမိထာဘုဟုကြည့်လိုက်တဲ့အခါမှာစကုပတာရဆိုတဲ့မျက်စိအကြည်နဲ့ရူပယုံဆိုတဲ့အစင်တက် မျက်စိအကြည့်မှလာပြီးတော့တိတ်တာဒီနတစ်ပြင်နဲ့မြင်သိစိတ်ဆိုတာဘွားကနေအဲ့ဒီအဆိုင်အောင်ထိုင်လိုက်တဲ့အခါဒါလူပဲဒါမိမပဲယောက်ျားပဲစသည်ဖြင့်မြင်သိစိတ်ကလေးဘွားကနေဖြစ်လာတယ်အဲ့ဒါတွေကိုဘယ်ပုံစံတကုတ်အာနာရှင်ကမှမမြင်စေတည်းလို့သွားလုံးလို့မရဘူးเนาะဒါတွေကသူ့ပရမိဋ္ဌာသမအချောင်းကျိုးစတာသူ့ဟာသူ့အကောင်လုံးဆက်ဆိုင်နေတဲ့လောကမှာပဋ္ဌံသဘောတရားယာသူ့ဟာ ਨੇ သူ့အဲ့ဒီလိုပဲဒီအချောင်းတရားပေါင်းစုံတိုင်းပေါင်းစုံတိုင်းသောတပတာရဆိုတဲ့နာအကြည်တတ်မအခန္ဓာအပေါ်မှာ อปันปัตตะยนต์โซเรอไตตัยก็บาเลลาပြီးတော့တိုက်ပြီးဟဲ့ဆိုလို့ရှိရယ်จาติใสဆိုเรบาเลอปันလေးတစ်ခါတည်းနဲ့အကုန်ဖွင့်ပူလာတယ်တန်ရောအံလေပုံစံမျိုးပေါ့เนาะအဲ့ဒီပုံစံမျိုးလေးတယ်ဒါကြောင့်ဟိုမှာဒီอนท గర ธิก็บาဥပမာเนี่ยပြတော့တန်ရောဥပမာเนี่ยပြတယ်တန်ရောကြိုးရယ်บาเล အတန်းရဲ့တယောတန်ရဲ့နောက်ပါလဲတယောတန်3ချက်ဒီဘက်ကအအောင်6ပါရဲ့အကြည်ဓာတ်ပတာရရုပ်ရဲ့ဒီမှာမနရဲ့6မြို့ရဲ့ပြီတော့ပါလဲဝိညာဏတဲ့6ပါဆောင်းပုတ်လင်းနေစောကြည့်မယ်ဒီမှာရေးတဲ့ဆောင်းပုတ်မဟုတ်ပါဘူးလိုက်စောကြည့်ပါတယောဂျိုတန်တယောတန်ဝတ်တိတ်ပြန်ဝတ်တိတ်ပြန်အပံဖြစ်ပေါ်၏မနဖြစ်ပေါ်၏တယောဂျိုတန်တယောတန်ဝတ်တိတ်ပြန်

ဝိညာဉ်ဖြစ်ပေါ်၏ဝိညာဉ်ဖြစ်ပေါ်၏သို့ရကြမှာအာယုကြည်မှန်တိုင်တိုင်းပြန်ဝိညာဉ်ဖြစ်ပေါ်၏အာယုကြည်မှန်တိုင်တိုင်းပြန်ဝိညာဉ်ဖြစ်ပေါ်၏အာယုကြည်မှန်တိုင်တိုင်းပြန်ဝိညာဉ်ဖြစ်ပေါ်အဲဒီနေရာမှာအထာဓာတီကပြဆိုတဲ့ဥပမာလေးကိုထည့်ပြီးတော့ဥပဇံပြောလိုက်တာပါ တယောဒာနဲ့တူသောအာယုံ6ပါးဆိုတဲ့အတိတ်တကတယောကျိုးနဲ့တူသောမျက်စိနာနာလျှာကိုစိုက်ဆိုတဲ့အခန္ဓာ6မျိုးအပေါ်မှာလာတိတ်ပြီးဟဲ့ဆိုလို့ရှိရယ်တယောပါနဲ့တူသောမြင်သိစိတ်ကြာသိစိတ်အသရှိသောဝိညာဏဓာတ်6မျိုးဒိုင်းခနဲ့ပွင့်လာတဲ့ဒါကိုအာရမ္မဏပစ္စည်းအနေနဲ့ရူပယတနာဆက်ကဝိညာဏဓာတုရာ၊ tail ဓာဏသောတာဝိညာဏဓာတုရာစသည်ဖြင့်မြတ်စွာဘုရားကဘယ်အချိန်မှဆင်ခြင်လိုက်တာတုံးတာ အိန္ဒိယနိုင်ငံသရုဒ္ဓပတ္တဟယရနာကရပတ္တဟဆိုတဲ့နေရာမှာပထမဗိဓမာကိုဆင်ရင်တဲ့အခါမှာကမန္လောကကြီးတခုလုံးမှာရှိနေတဲ့တတ္တဝါတွေရဲ့နှလုံးသားမှာဖြစ်ပေါ်နေတဲ့ပရမိဋ္ထတရားမှန်သမျှတွေကိုကြည့်လိုက်တဲ့တရဝါလူယေနတ်ရဲ့ဗျံမာယေထရိသန်ရဲ့လို့အမီတာပြဉ္ညာနေဘယ်မှာကြွေးပြတော်လေးပဲအာလုံသောပုံစံတို့ပန္နမှာဖြစ်ပေါ်နေတဲ့ပရမိဋ္ထတရားကတော့ဒါហើយပဲမြင်စိတ်ကြားစိတ်နားစိတ်စသည်ဖြစ်ပေါ်လာတဲ့အကြောင်းတရားကဒါပဲဒီတရားတွေဖြန့်ပြီးလို့ဒီလိုပဲဖြစ်ပေါ်နေတယ်ဒါလည်းအမြဲတမ်းလားဆိုတော့မဟုတ်ဘူး စက္ကူမန္တရာဆိုတဲ့ယုတ်ကြီကြကလေး ਨੇ ရူပယုံဆိုတဲ့အစင်တိုက်ခိုက်တဲ့ရှင်ခာကာလာမှာပဲမြန်သိစိတ်ဖြတ်ခနဲဖြစ်ပြီးတော့နောက်အပံတစ်ခုကြာရင်ဗာစိတ်ဖြစ်သွားပြန်တော့ကြာသိစိတ်ဖြစ်သွားပြန်ပြီးအကြာကြီးဖြစ်ရလားမဖြစ်ဘူးเนาะဝိတိနည်းနဲ့ပြောရမယ်ဆိုလို့ချင်းစက္ကူညာသံမရစေသံယနာဝုထောသုတ်တရာယောကာမဇောတခုရောတော့စိတ်တရာမဝိပ္ပဇ26ခုပါပဲအပံကိုကြားလိုက်တဲ့အခါမှာလဲဗောဓသာဝိညာဉ်တွေဗာမရစေစဉ်တွေတဏိနာ3ခုဝုထောကာမဇောတခုရောတော့စိတ်တရာမဝိပ္ပဇ26ခုစုစုပေါင်း အကောင်လုံးကဘယ်တော့ပြည်တော့လစ်နဲ့၆ပါးလစ်စစ်၆ပါးဒါလည်းအမြင်တမ်းလားဆိုတော့မဟုတ်ဘူးအဲ့ဒီအချိန်ကာကလာမနာကအပန်းကြာနေတာအရှင်ကလည်းခဏကလေးပဲနောက်နှောင်းမှအနတ်တစ်ခုတွေ့လိုက်ပြန်တော့လည်းပဲကာနာဉညာဆိုင်တန်မြဲစံတိုင်းနဝထောစောတတယံဖြစ်ပြန်ရောဒီလိုပဲဘေးအရာမှမြဲလားမမြဲဘူးเนาะမိမိတို့တန်တာမှမြဲသိစိတ်ဖြစ်တာလေခဏပဲစက္ကန့်ကလေးသေးကလေးအောင်ပြောလို့မရဘူးเนาะစက္ကန့်ကလေးအပေါင်းတထောင်ပေါင်းတပေါင်းလားလောက်ပဲရှိမယ်ဒီခိုက်ကနကလေးမှာမြင်ရင်မြင်ကမိုက်တန်လျှို့မှားရပဲ နာဂုပလင်ရာဟုလာဝါဒသုတ်တန်ထိမှာတန်ကိမ့်မယ်ညတိရာဟုလာစေကဝဉာဏနေဆံဝအာနေဆံဝစေတရာဟုလာစေကပတနာဏရူပယုံထိခိန်လာတဲ့အခါမှာမင်းရဲ့မျက်စိကလေးမှာမြင်စိတ်ကလေးဖြစ်ပေါ်လာတဲ့ဆိုတဲ့စေကဝဉာဏ်စိတ်ကလေးဟာနေဆာလားအာနေဆာလားအာနေဆာပါဗျာဖြစ်လိုက်တယ်ဘာကြောင့်လဲမမြဲဘူးမြင်စိတ်ကလေးအခိုက်တန့်ကလေးပဲစက္ကန့်ပိုင်းငယ်အပုံတထောင်တပုံစားလောက်ပဲမြင်စိတ်ကလေးဖြစ်တယ်နောက်ပိုင်းမှာပျောက်တော်ပြန်ရောအဲ့လိုပေါ့သောတာဝဉာဏနေဆံဝအာနေဆံဝ သောတာပတနာ सना ယုတ်ကြည်တမ်းနဲ့အပန်ပတ္တယုံလို့ပေါက်ဆုံလာတဲ့အခါမှာဖြစ်ပေါ်လာတဲ့ဈာတိစိတ်လို့ခေါ်တဲ့သောတာဝိညာဘုံမှာကောရှင်းတော့ရအောင်လာမယ်အနေဆာလို့သဘောချလာအနေဆာလို့သဘောချလာသူကအနေဆာလို့ဆိုရမမြဲဘူးဘာဖြစ်လို့လဲဒီဈာတိစိတ်တခုဖြစ်တင်တဲ့ပြန်နဲ့ပျောက်သွားတယ်ကြံတဲ့ဝိညာဉ်တွေမှလေးထိုးတူပဲနော်ဒါပဲလားဆိုတော့မဟုတ်ဘူး ဒီဆိုင်ခုပသာရရူမာယုံဆาศ ితి ဟာလည်းပဲအရာအလုံးဟာတော့ခုပေါင်းဆောင်မှသာလေအလုပ်လုပ်ကြရတယ်။ခုမပေါင်းဆောင်ရင်အလုပ်လုပ်ကမလုပ်ဘူး။ဘယ်အရာမှဆိုက်ခုပသာရရုပ်ကြီးနဲ့မမြဲဘူး။အာယုံကလည်းမမြဲဘူး။စက်ခုညာဆိုင်ကလည်းမမြဲဘူး။ဒါတွေကိုဒီဓမ္မဆကပဝနာသုတ်တံဟောပြီးတော့ရဟန္တာဖြစ်ဖို့အတွက်ဟောတာဗာသုတ်တံနော်။အနတ္တလက္ခဏသုတ်တံနော်အိန္ဒိယအသံပြီးအာရင်ပြုတ်လိုက်အိန္ဒိယရောက်ဖျက်ရှိကိုရတဲ့အခါဒီရတာနဲ့ရှိကိုရတဲ့ဥဒ္ဓစိတ်တာဘိက္ခန္တာဘယ်လိုရှိကိုလဲဆိုဒီလိုပဲ။အဲလိုဒီဓမ္မအသိလေးတွေက နလုံးသားထဲမှာပညာသိလက်နဲ့သိထတာเนาะခန္ဓာညာရောက်တော့မသိသေးဝန်းဝန်းလည်းပြောပါမယ်เนาะအဲ့တော့ဟောကြားတဲ့ကဘယ်လိုရှိကိုလဲဆိုဒီလိုရှိကိုတယ်ကျင်းစားဝိုင်းငါးဥတော့အာနုအတိသည်လာပြနေမှာဘသူသောတာမှာဖြစ်တော့ရှင်ကွနေညာပြီးမှနောက်ဆုံးလာပြတယ်ရ2ရက်3ရက်4ရက်အဆိုင်တိုင်းတစ်ပါးစီတစ်ပါးစီသုံးငါးရက်ပြည့်သွားတဲ့အခါမှာငါးပတ်လုံးဘာဖြစ်တော့ပောတာပန်အဆင့်ဖြစ်သွားနောက်ဆုံးရဟန္တာအဆင့်ကိုရောက်ဖို့အောင်တက္ကရာိုင်းမြက်စသည် အထက်မှအထက်ပေါ်ရဖို့အတွက်ယန္တာအဘွားကုန်းကယန္တာဖြစ်ဖို့အတွက်မြတ်စွာဘုရားသုတ်တံဟောတာနော်အနတ္တလက္ခဏသုတ်တံဟောတယ်။အနတ္တလက္ခဏသုတ်တံဟောတဲ့အခါမှာပါဠိရွေးချယ်လိုက်အနတ္တလက္ခဏသုတ်တံပါဠိရခွတဲ့ပုဂ္ဂိုလ်အများကြီးပါတယ်နော်ဘယ်လိုလုံးရအောင်တန်ကိမြေညတိဘိတ်ခွေစေကူနေဆံဝအနေဆံဝဘယ်လိုရှိကြတော့အနေဆံပန်တယ်ယံပနာနေဆံဒုက္ခဝါတံဒုက္ခဝါတိဒုက္ခပန်တယ် ယံပနာနေဆံဒုက္ခဝိပရိနာနာတ္တမတန်ဝတပါဠိမြအရုပ်ပြောရွံ့ရဲနဲ့ပါဠိမြအရုပ်ဟုတ်လားအဲ့ဒီမှာအများကြီးအများကြီးလို့ပဲဒီလိုပြောမှာပေါ့နော်ဗိုက်ကဝေးတဲ့င合いချစ်တာယံများတော့စက်ကုမျက်စိုက်တော့ဆိုတဲ့စက်ကုပဒါရရုပ်ကြည်တာကလေးဟာနေဆံဝမပြေသလားအနေဆံဝမပြေသလားပြန်စအောင်ငါကပဲလို့ဖြစ်တယ်အောင်အနေဆံမနေမပြပါဘူးဗျာယံပနာနေဆံ ဒုက္ခဝါဒဒုက္ခဝါဒီဘိုက်ခဝေငါးရရှိတဲ့ယမ်းများတို့ယမ်းကျင်မျက်စိတ်လို့ဆိုတဲ့စကုပဒတာယုတ်ကြည်တသည့်အနေဆန်းတဲ့ဖြေဆိုတဲ့အတန်မမြေအကံအနေဆာမှန်ဤတိုင်းတို့မြေကျင်သဘောမရှိတဲ့အနေဆာေကံမှန်ကန်တဲ့သဘောတရားရှိတဲ့စကုပဒတာလို့ဆိုတဲ့ယုတ်ကြည်တပုံမှာဒုက္ခဝါဆန့်ရဲစုဒုက္ခလို့သဘောကျသလားဒုက္ခဝါရှမ်းသားတဲ့ဒုက္ခလို့သဘောကျသလားဘယ်လိုများဖြေရောဒုက္ခပါတယ်တည်လို့ပြတေပြိဋကဝါဒဓမ္မတေသနာနဲ့ပတ်သက်ပြီးတော့မျက်စိနဲ့ပတ်သက်ပြီးတော့၃ချက်နားနဲ့ပတ်သက်ပြီးတော့၃ချက်နှာခေါင်းနဲ့ပတ်သက်ပြီးတော့၃ချက် द्वार 6ပါးတခုဖြစ်တယ်ပြီးမှအဆိုင်ရူပာဏ်နဲ့ပတ်သက်ပြီးတော့၃ချက်အပံရူပာဏ်နဲ့ပတ်သက်အပံပတ္တောင်နဲ့ပတ်သက်၃ချက်အနတ္တလက္ခဏာသုတနာမာဒီလင်းသွားတယ်ပြီးမှစကွင်းညာနာနဲ့ဆံဝအနှံဆံဝစသည်ပြန်ဘာသာဟောပါဠိတော်ထင်မှာဒီတိုင်းဒီတိုင်း ਨੇ ဒီသဘောတရားတရားဒီကပထန်းသဘောတရားမြန်နေဒီအာရမဏပြည့်စုံကိုသဘောမပေါ့ဘူးဆိုရင်ဟောမှာတိတယ်ဆိုတာကအပေါ်ရန်ရွတ်တိတာပါဥစ္စဏနားလေပါတယ်နော်မထာပိဓမာကိုမလေ့လာဘင်းနဲ့ဟောကသဘောပေါက်နိုင်ပါမလားမပေါက်နိုင်ဘူးဘယ်လိုမှမပေါက်နိုင်ဘူး အဲ့ဒါဦးစန္ဒာမြေပြရင်မရှိသေးတဲ့ဝိထိအကြောင်းကိုဘာမှမပြောသေးဘူးနောက်မှကြာပို့ပြီးတော့ရှင်းလာလိမ့်မယ်ဒီတော့အကောင်လုံးအတိုင်းတာတစ်ခုအနေနဲ့အာရမဏပစ္စည်းနိုင်ဝိရောရှိတော်မှမသိတော့ဒီမှာနာနိုင်တော့꿰သွားပြီနော်ရပါသေးတယ်၅မိနစ်လောက်တော့တွားလိုက်ပါဦးကိုပရိသတ်ပြေဟုတ်လားနားတဲ့အရှင်မနိုင်ဝက်ပြောင်းနားပေးပါနော်သူ့ဟာသူရောက်သွားပြီကိုကျွန်လည်းရတယ်မလားရပါတယ်ရတယ်လို့ပြောကိုသရတရားနဲ့ပြဆုံတဲ့ပုံစံကြီးပါအလောင်းရင်းနေကြတဲ့နိုင်ငံ၅မိနစ်ဆောပြပါဘီအဲဒီတော့အာရမဏပစ္စည်းခန်းကို အဝေပါဠိတော်လှမ်းကြည့်ကြတော့သဘောပေါက်ပါပြီနော်ပါဠိတော်အဲ့နဲ့မထင်စရာကမရှိတော့ဘူးစာမျက်နှာဘယ်လို့နော်ကိုဟုတ်လားစာမျက်နှာကိုပြန်ကြည့်တော့အာရမဏပစ္စည်းခံဘွန်းလိုလွေကုသွားပါပြီရူပယရဏဆိုတာကဘာလဲအဆိုင်မျိုးဆုံးရူပယုံကိုပြောတာစေကုံညာနာဓာတုရစတာကဘာလဲမြင်သိစိတ်ကလေးပြောတာသဘောပေါက်ပြီနော်တန်ပံမြုပ်တက္ကစရာအဲ့ဒီစေကုံညာင်းတဲ့နဲ့ဆိုင်တဲ့နန္တရားကိုပြောတာစေကုံညာင်းနဲ့ဆိုင်တဲ့နန္တရားဆိုတာတခြားကိုပြောတာမဟုတ်ဘူး စေကု냐တေနာရှင်တာစေတသိက်52ပါးထိမှာစေကု냐ဆိုတာကုသိုလ်အကုသိုလ်ဝိပယခရီးကြရတွင်မှာပြိမျိုးစားထိမှာပါတာဝိပယမျိုးစားထိမှာပါတယ်เนาะဝိပယမျိုးစားထိမှာပါသီးတင်းတော့သူ့မှာအကုသိုလ်စေတသိက်လေးဖက်ဒီမှာမဆိုင်တော့ဘူးအားစေသိက်မှာပါသီးတော့ကြောင်းသောပနာစေတသိက်25ပါးလည်းမပါတော့ဘူးเนาะအညတမစေတသိက်73ပါးထိကပြည်ရောအညတမစေတသိက်73ပါးထိမှာလည်းပကင်းစေတသိက်ကလည်းမပါတော့ဘူးဘာသာရမှာပပစေတပါနာစေသိက်9ပါး လူဟောင်းပက္ကောတဲ့အမိနမတန်တဲ့တက်ပြီးတဲ့ပက္ကောပြပါ။သမ္မသရသာနာဆက်တဲ့ခုနပါစတာကဘာတူတော့ဖသဝေရနာတဏ္ညာစေရနာဧကက္ကရာဇီဝိတန္တရယာမနေတိကာရာဒီဘက်ကစိတ်ကုညာဆိုတဲ့မျက်စိရူပယုံနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာသောမျက်စိအတွေ့ကိုစက်ကုတန်ဘာသာနားအတွေ့ကိုသောဒတန်ဘာသာနှာခေါင်းနဲ့ပတ်သက်တဲ့အတွေ့ကိုဃာဏတန်ဘာသာရှာနဲ့ပတ်သက်တဲ့အတွေ့ကိုဇင်ဝါတန်ဘာသာကိုယ်နဲ့ပတ်သက်တဲ့အတွေ့ကိုကာယတန်ဘာသာစိတ်နဲ့ပတ်သက်ပြီးတော့အတွေ့ကို မနောပန်ပါပါတ်အတိတ်ချောင်မျိုးဖတ်တာတရားဝေဒနာမာလေးထုတ်ดูပဲမျက်စိညာပတ်တဲ့ပြီးတော့ခံစားခြင်းစကုတ္တံမာဒသဝေဒနာဒါနဲ့ပတ်တဲ့ပြီးတော့ခံစားခြင်းသောတာသမေဒဝေဒနာစသည်ဖြင့်ဒီတဲ့တပတ်စစ်တာทานဆိုတဲ့ခုနှစ်ခုကတော့မြည်သည့်ဆိုင်မှာဆိုစိုက်ဖြစ်တဲ့ဖြစ်တန်အကောင်လုံးပါမနေဘူးလားပါနေတယ်နော်အဲ့တော့ဒီမှာပါဠိကိုဥစဉ်ရှင်းချင်တာကစကုဝิญညာဆိုရင်လည်းတန်ပန်ပြုတ်တာဓမ္မတိပသူတော့ပတ်ပါစိုက်တာทานစိခုနှစ်လုံးပဲနော်ဒီကားလည်းပြောမယ်စိုက်တာတိုင်းပဲမသိပြီးကြိုတယ်ပြောလို့ရတယ်ဗာပြစ်လို့တော့အလုံးပရိဒတိထိဖြစ်နေလို့ပါနော် ဒီဘက်ကသောတာဝဉာဏဓာတ္တ aya သောတာဝဉာဏစိတ်จาติစိတ်ဆိုရင်လည်းပဲသူနဲ့ရှင်ဖက်စေတသိက်ဒီဖาทဝေဒနာတัญญาတန်ခါတော့စသည်ခုနှလုံးေကုန်ပါတယ်ကာဏဝဉာဏစိတ်난ติစိတ်ဖြစ်တဲ့အခါမှာလဲသူနောက်ကဖြစ်ပေါ်တဲ့တန်မြုပ်တာဓမ္မတိဘသူဖြစ်ရမှာတော့ဖาทဝေဒနာစသည်တပ္ပစေတာသာနာစေခုနှခုနော်ပြီးမှဇင်ဝဉာဏစိတ်ဖြစ်ရင်လည်းပဲနောက်ကရှင်ဖက်တန်မြုပ်တာဓမ္မတိဘသူရောတပ္ပစေတာသာနာစေခုနှခုကာယဝဉာဏစိတ်ဖြစ်တဲ့အခါမှာလဲ ထီတိဆိုင်ဖြိတ်ပေါ်လာတဲ့အခါမှာလည်းသူနဲ့ထီတိဆိုင်နဲ့ရှင်ဘက်တရာသီပါလဲတပ္ပစေတာသာနာစစ်တဲ့ခုနကုဒီတိုင်းပဲအဲနောက်မှတခါမနောဒိုက်နဲ့ဆိုတာပြောခဲ့ပြီနော်ပြင်စတာတာဝေဇန်နာသမလေးဆန်ကြိုးကိုလည်းခေါ်တော့မနောဒိုက်လို့ခေါ်တယ်။အဲ့ဒီပုဂ္ဂိုလ်တုက္ကယပဏ္ဏမှာရူပတတ္တကန္နာရသဘောတဘာဓမ္မစတဲ့အာယဉ်ကားဘက်ကိုအကြောင်းပြပြီးတော့ပြင်စတာတာဝေဇန်နာသမလေးဆန်ကြိုးလို့ဆိုတဲ့ပရမိတာတရားဖြိတ်ပေါ်လာတဲ့အချိန်မှာတော့သူမနောဒိုက်နဲ့ရှင်တော့တန်ပံပြုတ်တ္တဓမ္မသည်ဆန္ဒပီတီဝုရိယကျင့်သောအញ្ញသမဆိုင်တဲ့တဆိတ်ဖြစ်သွားပြီဒါကတော့မရှင်းရသေးဘူး မပူပါနဲ့စေတသိက်ပိုင်းကဥစ္စာဘာမတင်ရသေးဘူးနဲ့စေတသိက်ပိုင်းကဘာမှဒီအသိတ္တမတွေကိုဘာမှပြမပြောရသေးပေနဲ့ဒီလောက်သဘောပေါက်တာကိုပဲဥစ္စာကျန်နိုင်နေပြီနော်ဒီလောက်ပဲအားရှိအောင်ဆွေ့တင်ရမှာမပူနဲ့နောက်တခါပဋိပိဒ္ဒမပဋိပိဒ္ဒမစတာအယုန်6ပါးပြောတာရူပယော၊ပဋိဒယော၊ကန္တာယော၊ရာတာယော၊ဖောဒဘယော၊ဓမ္မယောအယုန်6ပါးကိုသဘတ်ဓမ္မလို့ခေါ်တယ်။အဲ့ဒီအယုန်6ပါးကျတဲ့အခါမှာမနောဝိညာဏကြပါလေ။ကြံသိစိတ်တွေဖြစ်ပေါ်လာတယ် မနောဝဉာဏ်နဲ့ရှင်မျက်တရားတွေကဘယ်သူလဲဆိုတန်မှန်ပြုတ်တာမှတိစေတသိက်59ပါးဒီတော့ပြန်ပြောမယ်သကုဉဏ်ဆိုင်တဲ့ရှင်သောစေတသိက်က9ပါးပဋိတ္တဉဏ်ဆိုင်တဲ့ရှင်သောစေတေက9ပါးကာနဉဏ်ဆိုင်တဲ့ရှင်သောစေတသိက်က9ပါးမြန်မာလိုပဲပြောသားမယ်သာသိဆိုင်တဲ့ဇင်ဝဉာဏ်နဲ့ရှင်သောစေတသိက်ကလည်း9ပါးထိတိဆိုင်တဲ့ကာယဉာဏ်ဆိုင်တဲ့ရှင်သောစေတေကလည်း9ပါးပစ္စတာတော်ဝိစားတန်မြတ်စွင်လို့ဆိုမနောတိုင်းနဲ့ရှင်သောစေတသိက်က10ပါးဒီလိုပဲမှတ်ထားလိုက်နော် ပြိမာမနောဝိညာဏတည်းစတဲ့ကြံစိုက်တင်တဲ့ချိန်တော့စေတသိက်ကအလုံးစုံစုစုပေါင်း92ပါးရန်ရန်ဓာမှန်စသည်ကတော့အကောင်အထည်ကသင်္ချုံပြီးတော့ပြောတာအဲ့ဒါတွေအလုံးအောက်မှာအနဲ့တွေအကောင်လုံးပါတယ်နော်ဥစဉ်တပါးတဲ့ပဲပါဠိတော်ကိုဥစဉ်အာယဉ်ပြုတ်ပြီးတော့ရွဲ့နေကြပါဘူးနော်အိန္ဒိယရောက်တဲ့အခါမှာရန္နာဂရပဒဟမှာမြတ်စွာဘုရားပထမပိတမကိုဘယ်လိုဆင်ခြင်ခဲ့သလဲဆိုတာကိုဥစဉ်အာယဉ်ပြုတ်ပြီးတော့အမြဲတမ်းအဲ့ဒီနေရာမှာရွဲ့ဖန်တယ်နှစ်နာရီကြောကြောလောက်ကြာတယ်နော်ပစ္စည်းလေးတွေသားကိုလေးလပူဇော်ခဲ့တာ အဒီပုံစံမျိုးအတ္ထာမနာပြည့်စစ်တခုကိုတော့ပူဇော်ပြည့်ရင်ဒီအချိန်မှာဦးဇင်းတော်နေကုန်ရှုံးမှာပါအကိအလုံးအာရမနာပြည့်စစ်နဲ့ပတ်သက်ပြီးတော့နော်အရင်ပြုတ်ပြီးတော့ကြည်ညိုကြည်ကြပါပါဠိရင်ရွေးလိုက်တာကောင်းပြီအလုံးဘူကံပူနော်ခြိနာမိတ်တာ၄နှိမ့်စံနေမှာဆိုလို့ဒီအာယုံဆဲလဲရအောင်ဆိုကြပါအာရမနာပြည့်စေယောဒီရူပယရဏစကောဝိညာဏဓာတုယ တံပံမြုတ်တကနိုင်သဓမ္မာနာအရဟမနာပစ္စေနာပစ္စယောတတရရနာໂຕດဝိညာနာဓာတုຍາတံပံမြုတ်တကနိုင်သဓမ္မာနာအရဟမနာပစ္စေနာပစ္စယောကန္ဓာရနာကာနာဝိညာနာဓာတုຍາ တံပံမြောတကနိုင်သဓမ္မာနာအာရမနာပစ္စေနာပစ္စယောရသာရဏံဇိဝဝိညာဏဓာတုယံတံပံမြောတကနိုင်သဓမ္မာနာအာရမနာပစ္စေနာပစ္စယောရသာရဏံကာယဝိညာဏဓာတုယံ တမ္ပံမြောတကိနိသဓမ္မာနာအာရဟမနာပစ္စေနာပစ္စယောရူပယရဏံပတ္တာယရဏံကန္တာယရဏံရသယရဏံဘောဓဘယရဏံမနောဓာတုယတမ္ပံမြောတကိနိသဓမ္မာနာအာရဟမနာပစ္စေနာပစ္စယော ပဗေဓမ္မာမနောဝิญညာဏဓာတုယာတမ္မာမြုတ်တကနိုင်သဓမ္မာနာအာရမနာပစ္စေနာပစ္စယောယံယံဓမ္မာအရဘယေယေဓမ္မာဥပ္ပယံတိစိုက်တစေသိကာဓမ္မာတေတိဓမ္မာတေတံတေပံဓမ္မာနာ အာရမနာပစ္စေနာပစ္စယောအောက်မှာနှိပ်တရပါတယ်မစော်ခိုင်းတော့ဘူးဥစဉ်ကအနုပန်ဒီကိုအထာကရာအာပေါ်ကြအောင်ပဲဥစဉ်အ내ပေးသွားမယ်ဒီမှာတော့အလုံးပြိုက်တဲ့ဆိုင်သောပါမှန်တိပွေအ내လောက်ပဲထေးတာတယ်ကြီးကြီးဝပြည့်အောင်나ကြည့်ပါအကောင်လုံးပါဠိကိုပေးမယ်ပစ္စယုတ်ဒေသေပစ္စိတုကိုအကျဉ်းပြရတဲ့ရောရာရီတော့ကျဉ်သူသဘောရှိသောပစ္စယောပစ္စိကို အာ <committee> းရမနာပစ္စ <beating> ယောတိအာယုန်ဖြစ်၍အာယုန်တဘောအပြင်ကျေစုပြုရသောပစ္စည်းတရားဟု၍ဘဂဝါဒဘုံတော်ရှောက်ဆုံးတော်ကလည်းပြေစုံတော်မူသောပြရှင့်ကိုရောမြသည်ဥဋ္တိတ္တအပြင်ဟောကြားတော်မူခဲ့လေပြီမောတာတိသောထိုသောသဘောရှိသောပစ္စည်းယောပစ္စည်းကိုပစ္စည်းယနေဒီသိပစ္စည်းတော်ကိုမကြိုက်မကျေပြရ၌ရူပယရဏံသက္ကဝဉာဏတ္တာရူယတာမဗျုဒ္ဒကနိသတ္တမာနာအာရမနာပစ္စည်းယနာပစ္စည်းယောတိအာရိနာ ရူပယရဏသက္ကဝိညာဏဓာတုညာဓာတုညာတာမမြုပ်ကောင်နဲ့စာရမနာအာရမနာပြည့်စင်တာပြည့်စည်ရောဤတော့အဆရှိသည့်ဖြင့်ဘဂဝါတ္တမြတ်စွာဘုရားသည်နိုင်တဲ့ထော့မချင့်မကျေဟောချပြသတော်မူခဲ့လေပြီရူပယရဏမျက်စိပြန်မြင်ရသောအဆိုင်မျိုးစုံရူပယုံသည်နိုင်တရားလေးကြည့်တာပါရူပယရဏအဆိုင်မျိုးစုံပြည့်စုံပါရူပယုံသည်သက္ကဝိညာဏဓာတုညာအစမြင်သည့်သဘာဝမြင်သည့်စိတ်လောက်ခေါ်တဲ့သက္ကဝိညာဏတာအလကောင် တမ္မာမြုတ်တဂာနံတို့စက်ခွန်ညာနာတ္တလိုခေါ်ရမြင်သိဆိုင်တဲ့ရှင်ကုန်သောတမ္မာနိ ंसा သဗ္ဗစိတ်တာတာရဏစေတိုက်ခုတို့အား၎င်းတမ္မာနိ ंसा ဖတဝေရဏပညာပင်ခရဇီဝိတ္တရယာမနတိကာရဟောလားဒီတညာခုနှပတ်တို့အား၎င်းအာရမဏပစ္စယေနအာရမဏပစ္စယပတ္တိဖြင့်အာရမဏပစ္စယေနအာယုန်ဖြစ်၍အာယုန်သဘောဖြင့်ကျေစုပြုတတ်သောအာရမဏပစ္စယပတ္တိဖြင့်ပစ္စယဥပ္ပဂရကိုကျေစုပြုသည်ဟောတိဖြစ်သည်တပိုင် မဒယနနာအပံမျိုးဆုံးပြစ္စုပ္ပန်တာယုံတိသောတာဝိညာနာဓာတုညာစာ jati သဘာဝ jati ဆိုင်လိုခေါ်တဲ့သောတာဝိညာနာတအလကောင်ဓာန်ပံမျိုးတကနတို့သောတာဝိညာနာတနဲ့ချိန်ကုန်သောဓမ္မနှင့်သာသပ္ပစိတ်တာဒါရဏဆေတရယ်ခုနကုတို့အလကောင်အာရမဏပြည့်စည်နေအာယုံဖြစ်၍အာယုံသဘောပြင်ကျေစုပြုတတ်သောအာရမဏပြည့်စည်ရာပိုက်တည်ပြင်ပြည့်စည်သောဥပ္ပကရကကျေစုပြုသည်ဟောဒီဖြစ်၏ ကန္နာယရဏာအနမြောဆုံးပြည့်စုံပန်းကန္တာယုန်သည်ကာဏဝိညာဏတာရုယသာနံတိတဘာဝနံတိစိတ်လို့ခေါ်တဲ့ကာဏဝိညာဏတာအလကောင်တန်သင်ပြုတ်တက္ကဏထိုကာဏဝိညာဏတန်နေရှင်ကုန်သော်ဓမ္မနိသသဘစိတ်တာဒါရဏဆဲတဲ့ခုနှစ်ခုတို့အလကောင်အာရမဏပြည့်စည်ရဲ့အာယုန်ဖြစ်၍အာယုန်သဘောဖြင့်စေစုပြုတာသောအာရမဏပြည့်စည်ယသတိဖြင့်ပြည့်စည်ရောဥပကာရကောစေစုပြုသည်ဟောဒီဖြစ်ဤရတနာယရဏံချိုးရှင်းစံငံအစရှိသော အယဗာမျိုးဆုံးပြစ္ဆုပါရတယုံတိဇိံဝဝိညာဏဓာတုရာစာစသည့်တဘာဝစသည့်စိုက်လခေါ်တဲ့ဇိံဝဝိညာဏဓာတ်အလားကောင်တန်မာမျိုးတက္ကနထိုးဇိံဝဝိညာဏဓာတ်တို့ခေါ်တဲ့စာတိဆိုင်တဲ့ရှင်ကုန်သောဓမ္မနိသတ်ပဆိုက်တာတာနာဆေတဲ့ခုနကုတို့အလားကောင်အာရမဏပြစ္စေနာအာယုန်ဖြစ်၍အာယုန်သဘောဖြင့်ကျေဆုပ်ပြုတတ်သောအာရမဏပြစ္စေရာတိုက်တည်မြဲပြစ္စေယဥပမာကားတော့ကျေဆုပ်ပြီးသည်ဟောတိဖြစ်၏အိန္ဒိယရောက်တဲ့အခါဒီလိုနှလုံးသွင်းဆင်ခြင်ရမယ်နော်ဟောတဘယရနာ အတွွေမျိုးဆုံးပြည့်စုံပါဖို့တပါယုံသည်ကာယဝิญညာနာတရုယသထ ితి တိတဘာဝထ ితి တိဆိုင်တော်ကုန်တဲ့ကာယဝิญညာတတတော်၎င်းတန်မာမျိုးတကနံထိုကာယဝิญညာတတတော်ကုန်တဲ့ထ ితి တိဆိုင်နဲ့ရှိကုန်သောတန်မာနေစာတပ္ပါစိတ်တသရဏစေတဲ့ခန္ဓကုတို့၎င်းအာရမနာပစ္စယေနာအာယုံဖြစ်၍အာယုံတဖို့အပြင်ကျေဆူပြူရသောအာရမနာပစ္စယပတ္တိပင်ပစ္စယဥပ္ပကရကိုကျေဆူပြီးသည်ဟောဒီဖြစ်၏ရူပယတနာဆိုင်မျိုးဆုံးပြည့်စုံပါရူပယုံသည်၎င်း ပတ္တာရတနာအပန်းမျိုးစုံပတ္တာယုန်သီလကံကန္တာရတနာအနမျိုးစုံကန္တာယုန်သီလကံရသရတနာအယပန်းမျိုးစုံရသယုန်သီလကံ pho ဒမယတနာဋိမျိုးစုံ pho ဒမပါယုန်သီလကံမနောဓာတုယာစမနောဓာပန်ခုအာလကံအာယဉ်ကိုခံယူတဲ့မနောဓာပန်ခုမနောဓာတုယာစအာယဉ်ကိုခံယူကြသည့်ပြင်စ ద్వార ဝိဆာပံပရိဆိုင်တွဲလို့ဆိုတဲ့မနောဓာပန်ခုအာလကံပေါ်လွင်အောင်ပြလိုက်မယ် မနောဒာတူရဆာအာယဉ်ကိုခံယူတတ်တဲ့သဘောရှိတဲ့ပြန်စားရတာဝိဇ္ဇာနဲ့ပံပရိဆိုင်တွေ့လို့ဆိုရဲမနောဒာသံခုအား၎င်းတာပံပြုတ်တကနာအဲ့ဒီမနောဒာသံခုနယ်ရှင်ကုန်သောဓမ္မနဲ့ဆာဆန္ဒပိရိဝိရိယခြင်းသောအညတမဆေသက်တဆေတော့အ၎င်းအာရမနာပစ္စည်းရဲ့အာယဉ်ဖြစ်อยู่အာယဉ်သဘောပြန်ကျေဆုပ်ပြွ့တတ်သောအာရမနာပစ္စည်းရာပဋိပ္ပပစ္စည်းရဲ့ဥပကာရကကျေဆုပ်ပြွ့သည်ဟောဒီဖြစ်၏တပိခတ်သင်ကုန်သောဓမ္မအာယဉ်၆ပါပစ္စည်းတရားတို့သည်တပိခတ်သင်ကုန်သောဓမ္မ အစအပ္ပဏအနံ့ရတာဋ္ဌိဓမ္မသဘောလို့ဆိုတဲ့အာယဉ်၆ဘဝပြည့်စစ်တရားတော်သည်မနောဝိညာဏဓာတုရားစကြံသည့်သဘာဝမနောဝိညာဏဓာခုနှစ်စိတ်၆ခုတော့အ၎င်းစိတ်၈၉ပါးမှာဒီပင်္စဝဉ္ညာ၁၀စိတ်နဲ့မနောဓာတွံခုနှုတ်ရင်ခုနှစ်စိတ်၆ဘဝကျန်တယ်။ဒါကြောင့်မနောဓာတုရားစစိတ်၈၉ပါးထင်းမှာဒီပင်္စဝဉ္ညာ၁၀စိတ်နဲ့မနောဓာတွံခုကိုနှုတ်ပြီးတော့ကျန်တဲ့ခုနှစ်စိတ်၆ခုလို့ဆိုတဲ့မနောဝိညာဏဓာအ၎င်းတန်တံဘေယုတက္ကနာအဲ့ဒီမနောဝိညာဏဓာခုနှစ်စိတ်၆ခုနဲ့ရှင်းကုန်တော့

ဥပ္ပေ sanitize မဟုတ်ရှာမှာသေဖြစ်ပေါ်လာကြလေကုန်ဤဒေရဓမ္မထူသောသဘောရှိသောရူပတ္တကန္တာရတဖောတဘာဓမ္မလို့ဆိုတဲ့အာယုန်ချောက်ဘပစ္စည်းတရားတို့ဒီပန်ဒေပန်ဓမ္မနာထောတော်အာရမဏိကအကျိုးပစ္စည်းဝန်တရားတို့အာရမဏာပစ္စည်းနာအာယုန်ဖြစ်၍အာယုန်သဘောအပြင်ကျေဆွေးကြရသောအာရမဏာပစ္စည်းဟာတည်ခြင်းပစ္စည်းယဥပ္ပကရကောကျေဆွေးပြီးသည်ဟောဒီဖြစ်ဣတိဤတော့ဘဂဝါဘုံတော်ရှောင်းဆုံးတော်ဦးနဲ့ပြည့်စုံတော်မူသောဖြရှင်ကိုရောမြသည် အဝါစာကောင်းစွာမတည်ဟောကြားတော်မူခဲ့ပါ၏ဣတိဤသောဗောဓိတံပတ္တဉ္ဇာညာတော်သားဖြင့်ဥစွာကြဏသိပြီမလည်းမြလာဝင်းနေသိစေတော်မူသောတော်ပြရှင်ကိုရောမြတ်ကိုမယံပဋ္ဌံပစ္စည်းဆက်သွင်းနေဖြင့်ဖွဲ့စိတ်ကလရုပ်နာနာကိုဆွဲမသောအကျွမ်းတော်တော်သည်နှမာမာနှမာမာဘယ်လိုလုပ်မှာတော့အာရာမနာပစ္စည်းဟောကြားနေပုံကိုဂုံတော်ထုံးမှပုံတော်မှန်၍ရှင်းမောထောမနာ ရှိခိုးကြော်ကြပါကုန်ဤယัสဝဘုရားအဲပြည့်စ ਿਆ နေတဲ့ဒါရွက်တဲ့ခါတပြည့်စိတ်တပြည့်စိစီအဥဆိုင်ရွက်တယ်လို့ပဲအဲ့နဲ့အာယုန်တွေပါနှလုံးသားထဲမှာအကြောင်းအကျိုးပြည့်စ ਿਆ ပဋိဒိတွေပါနှလုံးပွင့်ပြီးတော့ရွက်ဖာလိုက်ရတဲ့ခါမှာမလောက်ကျဉ်ူးလဲဆိုတာကိုနော်အဲ့အာလေးတွေကိုအဘိဓမ္မာလစ်လာရင်အများကြီးအများကြီးကောင်းတယ်အဲ့ဒီအချိန်ခါကာလမှာလောဘဒေါသ మో ဟာစာဘာတစ်ခုမှမဝင်လာတော့ဘူးနော် เตการีสิงคกาลามาเอ็ดปทัฒนายุน้เนี่ยบวานิงโชคัวจังสเล่ก็มา้ะดต่พเมเอ็ดสินเามาเอ็ดดกก้ใพสมาเช่นดับยบาลุมาแล้วเลจัปริเียงเลปงลุมีแก่ประมานันนายนินิชด้วเนะอารมณ์เลยสอิดามีปงเนีในบานนต้นิสิยอดูเนย้าคุอารามนปิสินเดตาบาลิดเน่ ဆတ်ဆလည်းဝါကြအပ်သောဓမ္မဒေသနာကိုသင်ချပုရှာနေอยู่ရသောကုသိုလ်ကောင်းမှုအကြောင်းစုသည်ဒုက္ခခတ်သိံရှောင်ငင်းရာမှမြတ်နိဗ္ဗာန်သို့မရောက်ရောက်အောင်ဝို့ဆောင်နိုင်သည်ဖြစ်ပါစေသတည်း ပါသည်ပါသည်ပါသည်ဒီနေ့ကမနေ့ကလော6ថ្ងៃကြို ठी အချိန်မရတယ်ဒီဖက်ကဥစ္စာအရှင်ခေါ်တာมาရမှာဟုတ်လားဒီလောက်တော့လုံတာမခေါ်တိုင်းပေရှန့်တာတော့မှာတော့လာစားလုံလုံလောက်လောက်มาမပေးသေးတာကိုဟုတ်လားဒီလောရေလောက်အောင်มาကြောက်နိုင်တယ် gain ပရမဘိုင်းနိုင်အောင်နိုင်ရွယ်ပြင်လာလို့နားပေးတာကောင်းပါတယ်เนาะပြိဿလိပေးမှန်းသွားကြာ